อนเนกประธานสวัสดิ์เลยนะโมตัณหาโลวะโลอะระหะโลสัมมาสัมพุทธะนะโมตัณหาโลวะโลอะระหะโลสัมมาสัมพุทธะนะโมตัณหาโลวะโลอะระหะโลสัมมาสัมพุทธะနေရာတော့သာဇာတပါဠိတော်သုဒ္ဓတိခာနဲ့ပါဠိတော်ဆိုခဲ့ပြီမနေ့ကတော့အညာမညာသုဒ္ဓတိခာမှာဆိုခဲ့တယ်အညာမညာသုဒ္ဓတိခာကိုပြန်ကြည့်မယ်ဆိုရင်အချင်းချင်း၃ချက်ကိုသာမန်နံပါတ်26မှာအညာမညာသုဒ္ဓရှိသုဒ္ဓတိခာရှိတယ်နော်ချင်းချင်းအပ်တော့လုံးစုံသောပုရိပိဋကနဲ့မေခန္ဓာ၄ပါးတစ်ချက်အချင်းချင်းအပ်တော့မဟာဘုတ်တစ်ချက်အချင်းချင်းအပ်တော့ပိဇောကရပိဋကနဲ့နမေခန္ဓာအရိယဝတ္ထုတစ်ချက်၃ချက်ရှိတာမို့အဲ့တော့နံပါတ်၁အချင်းချင်းအပ်တော့နမေခန္ဓာမှာကုသိုလ်နမေခန္ဓာအချင်းချင်းကျေစုပြုပုံကိုမနေ့ကသာသာလာမှာဟောတဲ့အတိုင်းပဲဟောပါမယ်ဝိသီပါဠိတော်ကတော့ကုသလောဓမ္မောကုသရတဓမ္မတအညာမညာပစ္စည်းနာပစ္စည်းရောအနုဝါဒကလည်းပဲမနေ့ကသာသနာမှာအတိုင်းပဲကုသလောဧကောခန္ဓောဣန္ဒနံခန္ဓာနံသေယောခန္ဓာဧကတခန္ဓာတောဝေခန္ဓာဝေနံခန္ဓာနံသာသနာပစ္စည်းအညာမညာပစ္စည်းနာပစ္စည်းရောကောင်းပြီအကုသိုလ်နမေခန္ဓာချင်းချင်းအတွက်အကုဝိသီပါဠိတော်ကိုဆိုပါမယ်အကုသရဓမ္မအကုသရတဓမ္မတပညာမညာပစ္စေနာပစ္စေယောအနုဝါဒပါဠိတော်မှာအကုသလောဧကောခန္ဓောတိဏနံခန္ဓာနံသေယောခန္ဓာဥပဒခန္ဓာတလေခန္ဓာဒွေနံခန္ဓာနံပညာမညာပစ္စေနာပစ္စေယောကာမိအဗျာကရနာမေခန္ဓာအချင်းချင်းကြတော့သူကအဗျာကရနာမေခန္ဓာအချင်းချင်းရဲ့မဟာဘုအချင်းချင်းရဲ့ပရိသတ်ဉာဏ်ခန္ဓာအချင်းချင်းရဲ့ကိုအကုန်လုံးပေါင်းပြီးတော့အကြာကရကနေပြီးတော့အကြာကရအကျေစုပြုကိုဝိသီပါဠိတစ်ချက်သေးပဲပေါင်းဟောပါတယ်။ယာကရောဓမ္မောယာကရတဓမ္မတအညာမညာပစ္စေနာပစ္စယောအဲ့မှာအနုဝါဒကြတော့၃ပိုင်းခွဲမယ်။ဘောဓိအတွက်ကဝိဘက်ကရိယာနာမခန္ဓာအချင်းချင်းဝိပါကာယာကရောကရိယာယာကရောဧကောခန္ဓောဒိဏနံခန္ဓာနံအညာမညာပစ္စေနာပစ္စယောတယောခန္ဓာဧကတခန္ဓာတအညာမညာပစ္စေနာပစ္စယောဒွေခန္ဓာဒွေနံခန္ဓာနံအညာမညာပစ္စေနာပစ္စယောပဋိသန္ဓေကြတော့တို့အဲ့သုရတိချာမှာအဘောပဋိသန္ဓေနမေခန္ဓာအချင်းချင်းဟိုနံပါတ်1အပိုင်းကပါတယ်ပဋိသန္ဓေနမေခန္ဓာအချင်းချင်းရဲ့ဟိုနံပါတ်3မှာပါတယ်ပင်သောကရပိဋကနာမခန္ဓာဟရိယဝတ္ထုကသူကပင်သောကရပိဋကနာမခန္ဓာနဲ့အများရန်တွဲတွဲဖြစ်နေခြင်းကြောင့်ပဋိသန္ဓေအပေါ်ပိုင်းမှာလည်းသူကဟရိယဝတ္ထုကဝင်ပြီးတော့ပဋိသန္ဓေခဏိဝိပါကပြကတော့ဧကောခန္ဓောဒါပစ္စည်းဘက်ကပစ္စည်းဘက်ကတိဏ္ဏခန္ဓာနံရေဝတ္ထုသရေဝတ္ထုသစတယောခန္ဓာဧကသခန္ဓာသဝုထုသသဒွေခန္ဓာဒွေနံခန္ဓာနံဝုထုသသအညာမညာပစ္စေနာပစ္စယောနောက်ဆုံးအဲ့ဒုရတိညာပင်သောကရပိဋကနဲ့နာမခန္ဓာအချင်းချင်းကတသက်ခန္ဓာဝုထုသအညာမညာပစ္စေနာပစ္စယောဝတ္ထုခန္ဓာနံအညာမညာပစ္စေနာပစ္စယောလို့ဒီမှာဒီလိုပါဠိတန်နဲ့မြန်မာပြန်မြန်မာတန်နဲ့မြန်မာနိုင်ငံမှာပြောနေတဲ့မြန်မာမြန်မာတန်ကလွှမ်းမိုးနေတဲ့သဘောတကယ်တော့ဝဋ်ထုတ်တာဆိုတဲ့ဥစ္စာမှာမြန်မာတန်ကလွှမ်းသွားလို့ပါဠိနိုင်ငံတကာအတန်နဲ့အင်တာနေရှင်းနဲ့အတန်နဲ့ပြောမယ်ဆိုရင်တော့ဝဋ်ထုတ်တာစလို့ဒီလိုပြောလို့ရတယ်ပြော
ဥမာကာကြီးကိုတတ်တတ်ရင်ကာကြီးတတ်တတ်ကခါဝေးတတ်တတ်ခဇာခွဲတတ်တတ်ဇရတတ်တတ်ယဝတတ်တတ်ဝအဲ့လိုပဲဝပဲထွက်ရမှာလားအဲ့မဲ့ဒီလိုမြန်မာသားကဝုတ်လို့ဒီလိုသွားဒီလိုထွက်သွားတယ်ဝထုတ်သားစဒီရခိုင်နေပါလေကြတော့ဝထုတ်သားကသူ့ပုံမှန်အတိုင်းခေါ်တယ်အဲ့တော့ဝထုတ်သားစကပို့ပြီးတော့နိုင်ငံတကာအသံမှီတယ်ပေါ့ဒါပေမဲ့မြန်မာသားဝထုတ်သားစလည်းပဲအများဖတ်နေတယ်လို့ဒီလိုလည်းပဲဖတ်တော့ဖတ်တာပေါ့ဒီတော့နိုင်ငံတကာရောက်တဲ့အခါကျတော့ဝထုတ်သားစမှဒီလိုဖတ်လို့ရမယ်ကဲကောင်းပြီခုနသောရသင်္ချာမှာနမနှစ်မဟာဘုအချင်းချင်းကျေးဇူးပြုပုံကြတော့နှစ်ချက်ပဲခွဲပေါ်လိုက်တယ်ပထမစေတစ္စပိဋကဏိကမဇမဟာဘုအချင်းချင်းအတွေ့ဧကံမဟာဘုဒ္ဒံတေနနမဟာဘုဒ္ဒနံအညမညပစ္စေနပစ္စယောတယောမဟာဘုဒ္ဒဧကသမဟာဘုဒ္ဒတအညမညပစ္စေနပစ္စယောဝေမဟာဘုဒ္ဒဒွေနမဟာဘုဒ္ဒနံအညမညပစ္စေနပစ္စယောကျန်တဲ့မဟာဘုတွေကိုတော့ပေါင်းပြီးတော့ဘာဟိရံအာဟာရသမုဋ္ဌာနံဥဒ္ဓမုဋ္ဌာနံအတိညာတတာနံဧကံမဟာဘုဒ္ဓံတေနံမဟာဘုဒ္ဓနံအညမညပစ္စေနပစ္စယောတေယောမဟာဘုဒ္ဓဧကတမဟာဘုဒ္ဓတာအညမညပစ္စေနပစ္စယောဒွေမဟာဘုဒ္ဓဒွေနံမဟာဘုဒ္ဓနံအညမညပစ္စေနပစ္စယောလို့အညမညပါဠိတော်တစ်ခေါက်ညံပြီးတော့ပြောပါမယ်သုဒ္ဓတိဌာနဲ့ဒါနေစပြီးတော့တစ်ခေါက်ရန်ဆိုကြည်သံဥဒ္ဓရမအညမညပစ္စည်းသောတာပိတဝါရ၌အချင်းချင်းတသောဣတိယတို့သည်အညမညပစ္စည်းတသောတရားတို့မျိုးကိုဤသင်္ချာတိနိပစ္စည်းငါဟုတ်ပြီအဲ့တော့ပါဠိတော်ကုကုဟိုဆိုကြည့်မယ်ကုသလောဓမ္မောကုသလောဓမ္မကာဏ္ဍညပစ္စည်းငါပစ္စည်းရောအတုဝါရောကုသလောဤဘောခံကုသလောဤဘောခံသောဒီနံကမံပိယံပစ္စည်းငါပစ္စည်းရောအန္တရောခံနာလိကလကံကာဏ္ဍညပစ္စည်းငါပစ္စည်းရောအကုသိုလ်နာမခန္ဓာအချင်းချင်းဝိသိဝိသိအကုသိုလ်ဓမ္မအကုသိုလ်ဓမ္မသာဉာဏ်ဉာဏ်သိနာပစ္စည်းယောအကုသိုလ်ဒီဘောဓမ္မဒီနာခန္ဓာဉာဏ်ဉာဏ်သိနာပစ္စည်းယောဒီယောကံမာတိကလကံသာဉာဏ်ဉာဏ်သိနာပစ္စည်းယောခရိကံမာဒီနာခန္ဓာဉာဏ်ဉာဏ်သိနာပစ္စည်းယောဒီတော့ဝိတော်ကလို့တော့ပြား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 ဝိသိဝိသိပြားပြားသာကရောဓမ္မောသာကရောဓမ္မောသာကရောဓမ္မောသာဉာဏ်ဉာဏ်သိနာသိစေယောအနုဝါရပုတိအတွေ့ဝိပါရောသာကရောပိယသာကရောဤဘောကံသောဒီရကံဉာဏ်ဉာဏ်သိနာသိစေယောအတိယောကံဟာဒီကလကံသာဉာဏ်ဉာဏ်သိနာသိစေယောဝိကံသာဒီနေကံဉာဏ်ဉာဏ်သိနာသိစေယောဘာကိုနောက်ချုံဆိုတဲ့အခါကျတော့အဉ္စမညာပစ္စေနာပစ္စယောဆိုတဲ့ကရိုင်းပတ်တွေချုံပြီးတော့မြုပ်ပြီးတော့ဆိုလို့ရပါတယ်နောက်ပရိသန္တိဟုဆိုမယ်ဒီရတဲ့ကံဒီဥပါဒသာကတော့ဒီတော့ကံတော့ဒီရံကတာနဲ့ဘုဒ္ဓသာသနာ့ပစ္စည်းနာပစ္စည်းရောဒီရောဒီရောကံနာဒီကလာကံတော့ဘုဒ္ဓသာသနာ့ပစ္စည်းနာပစ္စည်းရောဒီကံနာဒီကံနာဘုဒ္ဓသာသနာ့ပစ္စည်းနာပစ္စည်းရောကံနာဘုဒ္ဓသာသနာ့ပစ္စည်းနာပစ္စည်းရောဝိတုကံနာဉာဏ်ပစ္စည်းနာပစ္စည်းရောအာမေဒီမှာပရိသန္တိမှာအဘောပရိသန္တိနာမခန္ဓာအချင်းချင်းနဲ့ဟရိယဝုတုအတွေ့တစ်ပိုင်းအကမြေဇောကရမိတ္တနာမေခဏအချင်းချင်းအတွက်တစ်ပိုင်းနှစ်ပိုင်းခွဲခေါ်တော့တယ်။နောက်ယုတ်တဲ့မှာမဟာဘုအချင်းချင်းအတွက်ကျေစုပြုဖို့မှာစေတသအနေပရိသန္တိကမ္မသမဟာဘုအချင်းချင်းအတွက်ပိဉ္စမဟာဘုရံနေပိဉ္စမဟာဘုရံပိဉ္စမဟာဘုရံပစ္စည်းရောပိယောမဟာဘုရံကနာဘုရံဒါနံညာပစ္စည်းရောပိယောမဟာဘုရံကနာဘုရံပိဉ္စမညာပစ္စည်းရောပိယောကောင်းပြီနာဘာဟိရံဘာဟိရံဟာဘုရားရဲ့ဘုရားရဲ့အညာတရားနဲ့ဒီဒီဘောဟာဒီကဘာဟုကံဒီဒိဏနာဘာဟုကံညာညာစိနာပစ္စယောဒီဘောဟာဘုရားရဲ့ကတ္တဘာဟုကံညာညာစိနာပစ္စယော
တော့ဒီမှာဘုရားဒီမှာဘုရားနေတတ်ကြစိနာပစ္စယောကောင်းပြီပြောဒီမှာဒီနေ့အင်းချိန်မှာတချို့ကကြတော့ဒီလိုမှတ်တမ်းနေတဲ့အခါမှာနည်းနည်းလေးအကဲခဲကြီးမှာဆိုတော့အများနဲ့စုပေါင်းစုတဲ့အခါမှာစုတင်းတော့လို့ဆိုမယ်နည်းနည်းဆိုလို့ရှိရင်နည်းနည်းအတန်သွင်းတဲ့အခါမှာနည်းနည်းအကဲခဲကြီးမှာဆိုတော့အောင်အရှင်သာတို့ကကိုယ်မဆူခိုင်းမိမယ်စိတ်ကနေပြီးတော့လိုက်ဆိုနောက်ဘွားကိုပြန်ပြီးတော့ရအောင်ဆိုအဲတော့အညာမညာသောရသညာနဲ့ပါဠိတော်ပြီးသွားပြီပြီးတာသောရသညာနဲ့ပါဠိတော်ပဲပြီးတယ်အရာကောက်မပြီးသေးဘူးနော်အရာကောက်ကဒီတော့ခုသဟမျိုးတွေကုန်တဲ့အခါမှာပြန်ပြီးတော့ကောက်မှာမို့လို့ပြီးခဲ့တဲ့ဥစ္စာတွေကအရှင်သင်းတော့ပြင်ဆင်ထားပါအဲတော့သဟလတ်လေပစ္စည်းမှာကအညာမညာရဲ့ပါဠိနဲ့သုဒ္ဓဋ္ဌဉာဏ်နဲ့ပါဠိပြီးသွားပြီဟဟာ။နောက်ဝိပါကပစ္စည်းရဲ့သုဒ္ဓဋ္ဌဉာဏ်နဲ့ပါဠိအရာကောက်သွားမယ်။သုဒ္ဓဋ္ဌဉာဏ်ကဝိပါကပစ္စည်းသုဒ္ဓဋ္ဌဉာဏ်ဝါရ၌လို့ဤရန်ပြောလိုက်ရတယ်။ဝိပါကပစ္စည်းသုဒ္ဓဋ္ဌဉာဏ်ဝါရ၌တို့ပဋ္ဌာန်းလေးဆောင်စာအုပ်ထဲမှာကြည့်မယ်ဆိုရင်ဆံမင်းနံပါတ်28မှာပါလိမ့်နော်ပဋ္ဌာန်းလေးဆောင်စာအုပ်ထဲမှာဆံမင်းနံပါတ်28အဲ့တော့ဒီမှာတော့ပိတ်ကားလေးပြတာကိုနည်းနည်းကြည့်လိုက်တာပို့ပြီးတော့နားလည်လွယ်မယ်ဝိပါကပစ္စည်းသုရသညာဝါရ၌ဆိုတဲ့အခါမှာပစ္စည်းနဲ့ပစ္စည်းဥပ္ပံမှာပစ္စည်းဥပ္ပံကနေဆက်စပ်ကြရအောင်အချင်းချင်းနာမည်ခန္ဓာစေတ္တဇာဥပ္ပတ္တိကံမဇာယောအတ္တသောအလုံးစုံသောဝိဘေဘောဓိပရိသဏိနာမည်ခန္ဓာ၄ပါးတို့မနေ့ကတည်းကဆိုခဲ့တာမှာအလုံးစုံသောဘောဓိပရိသဏိနာမည်ခန္ဓာ၄ပါးမှာဒီမှာဝိဘေဆိုတဲ့စကားလုံးလေးပိုးလာနော်ခုဆိုတဲ့နာမည်ခန္ဓာတွေကဝိဘေတက်တက်နော်ကျန်တဲ့ကုသိုလ်အကုသိုလ်နဲ့မဆိုင်ဘူးကုသိုလ်အကုသိုလ်ကိရိယာနဲ့မဆိုင်ခြင်းကြောင့်အလုံးစုံသောဝိဘေဘောဓိပရိသဏိနာမခန္ဓာ၄ပါးအဲတစ်ချက်နောက်တစ်ချက်ကအရိယဝတ္ထုအတ္တသောပြင်သောကာရပရိသဏိနာမခန္ဓာတို့သဟဇာတတုံးကအညမညတုံးကပြီးခဲ့တဲ့သဟဇာတနဲ့အညမညတုံးကတော့အချင်းချင်းအတ္တသောပြင်သောကာရပရိသဏိနာမခန္ဓာအရိယဝတ္ထုလို့ပြောခဲ့တာနော်ပစ္စည်းဘက်မှာလည်းပြင်သောကာရပရိသဏိနာမခန္ဓာနဲ့အရိယဝတ္ထုနှစ်ခုလုံးရှိတယ်ပစ္စည်းဥပ္ပံဘက်မှာလည်းသင်္ဇောကာရပရိသဏိနာမခန္ဓာနဲ့အရိယဝတ္ထုနှစ်ခုလုံးရှိခြင်းကြောင့်ဟိုမှာခန္ဓာဝတ္ထုသောဝတ္ထုခန္ဓာနံတို့အပြာလှန်ဟောခဲ့တယ်မလားဒီမှာတော့ပစ္စည်းဘက်ကသင်္ဇောကာရပရိသဏိနာမခန္ဓာပဲရှိတယ်အရိယဝတ္ထုမရှိဘူးပစ္စည်းဥပ္ပံဘက်မှာအရိယဝတ္ထုပဲရှိတယ်ပရိသဏိနာမခန္ဓာမရှိဘူးတခြားမဲ့ရှိတယ်ပေါ့အောင်လို့ပြန်ပြီးတော့ပေါင်းလို့ရှိရင်ဝိပါကပစ္စည်းသောရတိညာဝါရဏအချင်းချင်းအချင်းချင်းနာမအညာမရှိအချင်းချင်းကြတယ်အချင်းချင်းအားလကောင်အချင်းချင်းနာမည်ခန္ဓာစေတသောပရိသဏိကံမစာယောအားလကောင်တတ်သောအလုံးစုံသောဝိဘေဘောဓိပရိသဏိနာမည်ခန္ဓာ၄ပါးနောက်တစ်ချက်ခရိယဝတ္ထုအတ္တသောပြိသောကရပရိသဏိနာမည်ခန္ဓာဤတရားတို့သည်ဝိပါကပစ္စည်းတတ်သောတရားတို့မြေကုန်ဤသင်္ချာဧကံပစ္စည်း၅မနေ့ကပြောခဲ့ပြီသဟဇရမျိုးတိုင်းမျိုးတိုင်းမှာသဟကြီးလေးပစ္စည်းအများရန်ပါနေတယ်နော်အမြဲတမ်းပါနေတာကသဟာကြီးလေးပစ္စည်းအမြဲတမ်းပါနေတာကသဟာကြီးလေးပစ္စည်းသဟာကြီးလေးပစ္စည်းပေါ်မှာခုဝိပါကတိုးလာတော့ဘယ်နှပစ္စည်းလဲသဟာပစ္စည်းဒါမှမဟုတ်သင်္ချာဧကံပစ္စည်းရေငါဘာဖြစ်လို့သင်္ချာဧကံဖြစ်တယ်လဲဆိုတော့ပါဠိတော်ဟောတဲ့အခါမှာသင်္ချာလာလိမ့်မယ်ဒီမှာကြည့်ရင်လဲသဘောတော့ပေါက်လို့ပါတယ်ဒီမှာနှစ်ပိုင်းလုံးရှိတာမှာပထမတစ်ပိုင်းကဝိဘက်နာမည်ခန္ဓာပထမတစ်ပိုင်းကဘာလဲဝိဘက်ဆိုတာကုသိုလ်လားအကုသိုလ်လားဗျာကဒလားအဲ့တော့ပစ္စည်းဘက်မှာဝိဘက်နာမည်ခန္ဓာကအဗျာကဒပစ္စည်းဘက်မှာအဗျာကဒဖြစ်နေတယ်ပဋိသင်ပစ္စည်းဥပ္ပံဘက်ကအချင်းချင်းအားလည်းပဲဝိဘက်တွေပဲဖြစ်တယ်စိတ်တရားပရိသဏိကမဇာယုတ်တွေကလည်းဗျာကဒတွေပဲဖြစ်တယ်မလားအဲ့တော့အချင်းချင်းနာမခန္ဓာတို့စေတသောပရိသဏိကံစားအလုံးကပစ္စယုပ္ပံမှာလည်းအပြာကတာပစ္စည်းဘက်မှာလည်းအပြာကတာ
နောက်တစ်ပိုင်းကိုကြည့်ပါဦးနောက်တစ်ပိုင်းမှာပြေဇောကရပဋိသန္ဓေနာမည်ခန္ဓာဒီမှာလဲပဋိသန္ဓေနာမည်ခန္ဓာဖြစ်နေခြင်းကြောင့်ပဋိသန္ဓေဆိုတာအဗျာကရပဲเนาะခရယဝတ္ထုဆိုတာလဲရုပ်အဗျာကရပဲအဲ့တော့ပစ္စည်းတရားမှန်သမျှအကုန်လုံးအဗျာကရပစ္စည်းဥပ္ပန္နတရားမှန်သမျှလဲအဗျာကရဆိုတော့အဗျာကရောအဗျာကရတ္တဆိုတဲ့သင်္ချာတစ်ချက်ပဲရခြင်းကြောင့်သင်္ချာဧကံလို့ပြတာလားအဲ့တော့အခုသုဒ္ဓသင်္ချာဆိုရသွားပြီဆက်ပြီးတော့ဆိုပြသံဥတ္တရမဝိဘာဂပစ္စည်းဤရုပ်အား၎င်းဒီမှာအချင်းချင်းအား၎င်းနှစ်ချက်အချင်းချင်းအား၎င်းဒီမှာ၎င်းတစ်ချက်အချင်းချင်းအား၎င်းအား၎င်းလေဒီမှာလေနှစ်ချက်လေဒီမှာအချင်းချင်းအား၎င်းအချင်းချင်းနာမည်ခန္ဓာစေတသာပဋိသန္ဓေကံစာယုအား၎င်းအချင်းချင်းအား၎င်းအချင်းချင်းအား၎င်းအချင်ကောင်းပြီအကုန်လုံးတစ်ခေါက်လောက်ဆိုဆိုကြည့်ပါမယ်ဝိပါကပစ္စည်းသုဒ္ဓတိယဝရဏ၌ပစ္စည်းပစ္စည်းဥပ္ပံတရားတွေဟာသူတင်းညုတ်ပါလိနဲ့နည်းနည်းနိုင်ရှင်ပြီးတော့ကြည့်ပါမယ်တင်းညုတ်ပါလိကြည့်လိုက်ပါမယ်တင်းညုတ်ပါလိပစ္စည်းပိုင်းပဋ္ဌာန်းနည်းမှာပထမနန္ဒီနန္အား6ပစ္စည်းမရှိဘူးလားဒုတိယနန္ဒီနန္ယုတ်အား5ပစ္စည်းအဲ့နန္ဒီနန္ယုတ်အား5ပစ္စည်းထဲမှာပထမဆုံးဟေတုဇာနေငါမေခင်ငါနိသာဇာတနာနာမရူပနာဟေတာတိဝတိနာသာကဟေတုဇာနာမေကအတွေ့သုံးပစ္စည်းသာဇာတာစေရနာသာဇာတနာနာမရူပနံနာနေကဏိကာစေရနာကာမာဝိနိဗ္ဗတာနံကာမဝတိနာဒါကာမအတွေ့လေးပစ္စည်းဖြစ်သွားပြီနောက်ဝိပါကခန္ဓာအညမဉ္ဉံသာဇာတာနံသာဇာတာနာရူပနာဝိပါကဝတိနေတိစာကောင်းပြီဒီမှာဝိပါကပါဠိကိုကြည့်ပါရှင်များတို့ပါဠိစာကိုမပါတဲ့ပုဂ္ဂိုလ်တွေဗလာစာကိုလည်းရေးလိုက်ရတယ်ခေါင်းစည်းရဝိပါကလို့ခေါင်းစည်းတက်လိုက်အောက်ကပါဠိရေးမယ်ပစ္စည်းဘက်ကဝိပါကခန္ဓာပစ္စည်းဥပမာပါလေသာဇာတာနံရူပနံဒါတစ်ချက်ဒီတစ်ချက်ပဲပါလေနော်သာဇာတာနံရူပနံဒါပစ္စည်းဥပံသာဇာတာနံရူပနံဝိပါကခန္ဓာဒါပစ္စည်းပစ္စည်းဥပ္ပံကသဟာဇာတနာရူပနံအညံ့မြန်ပါလိမ့်မှာအေးအဲ့ဒါလေးပြန်ပြောအဲ့ဒါပစ္စည်းဘက်ကဝိပါကခန္ဓာပစ္စည်းဥပ္ပံဘက်ကအညံ့မြန်သဟာဇာတနံရူပနံအဲ့တော့ကောင်းပြီပစ္စည်းဥပ္ပံကအညံ့မြန်ကိုကြည့်ပြီးအချင်းချင်းအား၎င်းလို့တစ်ချက်ဆိုမယ်အဲအညံ့မြန်နဲ့တခါသာသာတနာရူပနာနဲ့တခါတစ်ချက်တွဲအချင်းချင်းနာမည်ခန္ဓာစိတ်စောက်ပရိသဏိကမစားယူအား၎င်းတတ်တော်လို့အညံ့မြန်ကိုကြည့်ပြီးတော့အချင်းချင်းအား၎င်းအဲဒီအညံ့မြန်နောက်တစ်ချက်ထပ်လိုက်အဲတင်းညိုထဲမှာတော့တိုက်ရတော့မပြဘူး
ไอ้อัญญมญเนี่ยตหัสสารณะเนี่ยต้วยပြီးတော့တခါအချင်းချင်းနာမည်ခန္ဓာစိတ်တောင်ပြိဒဏ်ကမစားရောအလကောင်တန်တော့ယစီဘက်ကဝိပါကခန္ဓာကိုကြည့်ပြီးတော့ဝိပါကဆိုတာဝိပက်မလားခန္ဓာကနာမည်ခန္ဓာအဲ့တော့ဝိပက်နာမည်ခန္ဓာကိုအလုံးစုံသောဝိပက်ပုတိပြိဒဏ်နာမည်ခန္ဓာ၄ပါးလို့ဒီမှာဆိုလို့ဆိုလိုက်တယ်နောက်ဟရိယဝုဒ္ဓဝတ္တသောပြိဇောကရပြိတ္တဏိနမေခန္ဓာကြတော့တင်းညိုတယ်မတက်ရမပြတော့ဒါကြောင့်မလို့ဒီပြောတင်းညိုပါဠိကအထူးသဖြင့်ပဋ္ဌံဒေသနာကိုခြုံမိအောင်ရေးတာတော့မဟုတ်ဘူးအထူးသဖြင့်ဓမ္မပါဠိတော်ရဲ့ပစ္စည်းအနိဋ္ဌေသကိုတော့ပဲမိဉ္ဇဉ်ပြုပြီးတော့ရေးတာပစ္စည်းအနိစ္စကိုမိဉ္ဇဉ်ပြုသေးတာဒါကြောင့်မလို့ဒီပစ္စည်းအနိစ္စဆိုတာအပြည့်စုံဟောတာမဟုတ်ဘူးသူကတစိတ်တေသတင့်တော်ယုံတော့ပဲမကျင်းမကျဲနားလည်လွယ်အောင်တော့ပဲဟောထားတာပစ္စည်းအနိစ္စကဒါပစ္စည်းအနိစ္စမှာကအသိမပြည့်စုံတော့တင်းကျုပ်ပါဠိရလည်းမပြည့်စုံဘူးဒါပေမဲ့ဒီလိုပြောလို့လည်းရဒီပဋ္ဌံတေယောဟာအဲ့တင်းညိုဆရာတော်တင်းညိုကျမ်းကိုရေးတဲ့အရှင်သူတော်ဆရာတော်တို့လက်ထက်လောက်ကစပြီးတော့ဒီပဋ္ဌံတေယောမှာတိတ်ပြည့်ပြည့်စုံလို့ဟုတ်ဖို့မရဘူးမြန်မာနိုင်ငံပဋ္ဌံတေယောတော့တိတ်ပြည့်စုံလို့မရဘူးတကယ်ပြည့်ပြည့်စုံလို့ရေးမယ်ဆိုရင်မနေ့ကအညံ့မြတ်မှရေးခဲ့သလိုနော်ပစ္စည်းရဝိပါကခန္ဓာလို့ရေးမယ်ပစ္စည်းဘဏ်ကအညမဉ္ဇဏသဟဇရရူပနင်းစလို့ဒီလိုရေးမယ်နောက်ပြောပဋိသန္ဓေခဏေဝိပါကဝဋ္ထုတ္တစလို့ပဋိသန္ဓေခဏေဝိပါကဝိပါကဝဋ္ထုတ္တဝိပါကဝတိနေတိခြားသဖြင့်ဒီလိုရေးမှဤပြေဆုံးဆုံးဖြစ်သွားတယ်အဲ့တော့တင်းညိုကျမ်းကိုရေးတဲ့အရှင်တို့တော့ဆရာကိုယ်တိုင်ကဆရာတို့လက်ထပ်အဲ့တင်းညိုဆရာတို့ဆရာတို့လက်ထပ်လိုက်ကဆက်ပြီးတော့ဒိဋ္ဌိလင်္ကနိုင်ငံမှာပဋ္ဌံတင်ရောဟာဒီမြန်မာနိုင်ငံတော့မပြည့်စုံတော့ဘူးဆိုတဲ့သဘောဒီလိုလည်းပဲကန့်မှန်းလို့ရတယ်ဒါကြောင့်မလို့ဒီတင်းညိုကျမ်းမှာအထံတင်ရောကလည်းပဲခက်ချင်းချင်းလေးရေးထားတဲ့တိတ်အပြစ်ဆိုကြီးမဟုတ်ဘူးတခုတော့ပြောလို့ပြောစရာရှိတယ်ပေါ့လေတင်းညိုကျမ်းဟာအချင်းချင်းကလေးရေးထားလို့မပြည့်စုံတာလို့ဒီလူပြောကောင်းပြောမယ်ဒါပေမဲ့အချင်းချင်းကလေးရေးယုံနဲ့ပြည့်စုံတဲ့နည်းတွေစနစ်ကလေးတွေရှိရတာနဲ့အဲ့လိုမရေးခဲ့ခြင်းကြောင့်တိတ်မပြည့်စုံတာလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်။နောက်ကောင်းပြီ။ခုပြန်ပြီးတော့ဒီလိုခုနဆရာကိုကြည့်လိုက်ပါဦး။ဆယ်မင်းနံပါတ်28ကဆရာကိုကြည့်ပြီးတော့ခုတို့ရတင်ချာတော့ပြီးသွားပြီ။ဝိပါကပစ္စည်းရဲ့တို့ရတင်ချာတင်းညို့ပါဠိကိုမိဉ္ဇဉ်ပြုပြီးတော့တို့ရတင်ချာပြီးသွားပြီ။ပါဠိထုတ်တော့မယ်။အဲ့တော့ပါဠိထုတ်တဲ့အခါမှာပစ္စည်းဘက်ကဝိဘ္ဗနာမေခန္ဓာ၄နဲ့ပဋိသန္ဓေနာမေခန္ဓာအာလုံးပေါင်းလိုက်တော့ဇာကရတွေပဲပစ္စယုံမင်္ဂလာလည်းအာလုံးဇာကရတွေဖြစ်နေခြင်းကြောင့်ဝိရိပါဠိတော်ကိုဇာကရဇာကရောဇာကရတတစ်ချက်ပဲရမယ်ဒါဝိရိပါဠိတော်ဟောရင်ဇာကရောဓမ္မောဇာကရတဓမ္မတဝိပါကပစ္စေနပစ္စယောကောင်းပြီအနုဝါဒကိုဟောပါမယ်အနုဝါဒဟောတဲ့အခါမှာပိုတိပိုင်းကိုဟောတဲ့အခါမှာတို့ကနကတော့အညာမညာတော့ဝိပါကပြာကတော်ကရိယာပြာကတော်လို့ဒီလိုဆိုခဲ့တယ်မလားဒီမှာကျတော့ကရိယာပြာကတော်ထည့်စရာလူသေးလားဝိပါကပစ္စည်းမှာဝိဘက်နာမည်ခန္ဓာပဲပါတယ်ဒီဖြင့်ကရိယာနာမည်ခန္ဓာလည်းမပါကုသိုလ်အကုသိုလ်လည်းမပါဘူးနော်ဒါကြောင့်မလို့ဘိုးတွေကိုဆိုတဲ့အခါမှာဝိပါကဝိပါကပြာကတော်ဧကောခန္ဓာတေနနံခန္ဓာနံဝိပါကပစ္စေနပစ္စယောเนา
ပြောခန္ဓာဧကသခန္ဓာသာဝိပါကပစ္စေနပစ္စေယောဝိပါကဒွေခန္ဓာဒွေနံခန္ဓာနံဩတုဝစိတ်တစောက်ပါလိတော့ပြန်ပြောမယ်အဲ့တော့ပစ္စည်းဘက်မှာဝိဘက်နာမခန္ဓာတွေပါတော့ဝိပါကကြတော့ဧကောခန္ဓာပစ္စည်းဥပ္ပံကအချင်းချင်းနာမခန္ဓာနဲ့စိတ်တစောက်ယုတ်ကိုယူပြီးတော့တေနံခန္ဓာနံစိတ်သမုဋ္ဌာနာနိစ္စရူပနံဝိပါကပစ္စည်းနာပစ္စည်းယောအယောခန္ဓာဧကတခန္ဓာတာစိတ်သမုဋ္ဌာနာနိစ္စရူပနံဝိပါကပစ္စေနပစ္စယောဒွေခန္ဓာဒွေနံခန္ဓာနံစိတ်သမုဋ္ဌာနာနိစ္စရူပနံဝိပါကပစ္စေနပစ္စယောဒီမလည်းကုဏကဒီပြီးတော့ပါဠိတန်ဖတ်ပုံနဲ့ပတ်သက်ပြီးတော့ဒီတော့မြန်မာနိုင်ငံအတန်နဲ့နိုင်ငံတကာအတန်နည်းနည်းလေးခွာခြားချက်ကလေးလေးပြောဒီဝက္ကန္တတွေကိုသုံးတဲ့အခါမှာဝက္ကံ၅ခုပြီးပိန်တို့6ခုနှစ်ခေါင်းမှာလို့လေဒီဆရာတော်ဘုရားကြီးရဲ့သတ္တတန်ခိတ်ကျမ်းမှာရှိနော်ဝက္ကံ၅ခုပြီးပိန်တို့6ခုနှစ်ခေါင်းမှာဒါလေးဖြေမှတ်တယ်မှာဝက္ကံ၅ခုဝက္ကန္တ၅ခုကိုဝက္ကံ၅ခုလို့ခေါ်တယ်ဝက္ကံ၅ခုဝက္ကန္တကိုဝက္ကံလို့နှစ်သက်နဲ့ဝေကံ၅ခုဒီပိန်တူ6ခုနှစ်ခေါင်းမှာဝေကံ၅ခုဒီပိန်တူ6ခုနှစ်ခေါင်းမှာနာတိကထံမှာဖြစ်တဲ့အက္ခရာ6လုံးရှိတယ်နာတိကထံမှာဖြစ်တဲ့အက္ခရာဘယ်နှလုံးရှိတာ6လုံး6လုံးကငါညာနာနာမဆိုတဲ့ဝေကန္တ၅ခုရှိတယ်။နောက်ပြီးတော့နေကိဟိဆိုတဲ့နေကိဟိနဲ့ဒီပိန်တို့ဆိုတာအတူတူပဲနော်။အဲ့တော့အဲ့ဒီဝေကန္တ၅ခုနဲ့နေကိဟိဆိုတဲ့ပေါင်းလိုက်တဲ့အခါမှာအဲ့6လုံးဒီနာတိကထံမှာဖြစ်တယ်ဘယ်ထံမှာဖြစ်တယ်။နာတိကထံမှာဖြစ်တယ်။နာတိကထံမှာဖြစ်တယ်မဖြစ်ဘူးဆိုတာအရှင်များတို့အဲ့ဒီငါညာနာနာမကိုနှကောင်းပိတ်ပြီးတော့ဆိုလို့ရှိရင်ပို့ပြီးတော့ထင်ရှားတယ်နော်နှကောင်းကိုပိတ်ပြီးတော့ဆိုကြည့်ပါဦးမအာညာနာနာမနော်အဲ့တော့နှကောင်းနဲ့ပေါ့မလဲဘုရားပါပါငါညာနာနာမဆိုတဲ့ဝေကနာ၅ခုဒီဘယ်ထံမှာဖြစ်တာလဲနာတိကထံမှာဖြစ်တာမလားနေကေဟိကရောနာတိကထံမှာဖြစ်တယ်ဒီ၆လုံးကနှကောင်းမှာဖြစ်တဲ့နှကောင်းကအတန်ထွက်တဲ့နာတိကဓမ္မဖြစ်တဲ့အက္ခရာ6လုံးရှိတယ်မလားအဲ့တော့ဒီ6လုံးကအတန်တူတယ်ဆိုတဲ့သဘောလဲပြောလို့မရဘူးလားဥပမာကာကြီးသေးသေးကာကြီးသေးသေးတည်ရင်ကံကာကြီးကိုမတ်တတ်ရင်ကံကာကြီးကိုနန်းငယ်တတ်ရင်ကံကာကြီးကိုနတ်တတ်ရင်ကံကံဒီလိုအတန်မတူဘူးလားဒီတော့ညတ်တတ်တဲ့အခါကျတော့ဒီတော့ကင်စနဆိုတဲ့ပုံစံမျိုးမြန်မာတန်ကင်ဆိုတဲ့အတန်ထွက်မလာဘူးညတ်တက်လိုက်တော့ကင်လို့အတန်ထွက်တယ်ငတ်တက်လိုက်တော့လည်းကင်လို့အတန်ထွက်တကယ်တော့ပုံစံအတူတူထွက်မှာပဲဘာနဲ့ပဲတတ်တာသေသေတင်ကာကြီးကိုသေသေတင်ရင်လည်းကံပဲမတ်တက်ရင်လည်းကံပဲနားငယ်တက်ရင်လည်းကံပဲနာကြီးတက်ရင်လည်းကံပဲညတ်တက်ရင်လည်းကံပဲငတ်တက်ရင်လည်းတတန်နဲ့ထွက်မှာလားအဲ့တော့ဒီမြန်မာတန်ကငတ်တက်နဲ့ညတ်တက်မှာဒီလိုအတန်တမျိုးပြောင်းသွားတယ်ဒါကမြန်မာတန်ကင်ဆိုတာမြန်မာပြန်မြန်မာတန်ကံဆိုတာကပြောနိုင်ငံတကာပါဠိတန်ပေါ့ဒါသမလို့နိုင်ငံတကာနဲ့ဆိုမယ်ဆိုရင်မင်္ဂလာလားမင်္ဂလာလားမင်္ဂလာကင်စနလားကံစနလားကံစနအဲ့ဒီဘောမျိုးဒီမှာလဲနင်စလားနန်စလားနန်စမှနိုင်ငံတကာအတန်မိတယ်နော်အဲ့တော့ညာတော်ပြင်တော့နင်းစားကတော့မြန်မာတန်နည်းနည်းလွှမ်းနေတဲ့ဆိုတဲ့သဘောဒီအတန်ကိုလည်းပဲနည်းနည်းဘုဒ္ဓရာပြန်မှတ်ဖို့ရပြောတာခဲထားပါတော့ဒါကတော့ဥပကပစ္စည်းမှာပောတိကိုပြန်ပြီးတော့ပါဠိတော်ဟောသမယ်ဘုရင်ကဥတ္တရမဥပကပြာကတော့ဥပကပြာကတော့ဒီကောကံတော့ပြင်းနေ
ခုနပြောတဲ့ပုံစံဆိုစေတသမုဋ္ဌာနာနံစရူပနံနော်တေယောခန္ဓာတွေခန္ဓာတွေနံခန္ဓာနံစေတသမုဋ္ဌာနာနံစရူပနံဝိပါကပစ္စေနာပစ္စယောပဋိသင်္ဍေယုသွားပါမယ်ပဋိသင်္ဍေခဏီတယောခန္ဓာတွေခန္ဓာတွေတံခန္ဓာနံမနသုဒ္ဓတိချာကျေတော့ပစ္စည်းဘက်ကပဋိသင်္ဍေနာမခန္ဓာဟရိယဝတ္ထုပစ္စယောပင်္ဂဟရိယဝတ္ထုမလားဟရိယဝတ္ထုဝတ္တသောပစ္စောကရပဋိသင်္ဍေနာမခန္ဓာအဲ့တော့ပဋိသင်္ပစ္စည်းဘက်ကပဋိသင်္ဍေနာမပစ္စောကရပဋိသင်္ဍေနာမခန္ဓာကိုကြည့်ပြီးတော့ခန္ဓာပစ္စယောပင်္ဂဟရိယဝတ္ထုကိုကြည့်ပြီးတော့ဝါထုတ်တာဝိပါကပစ္စေနာပစ္စယောခန္ဓာဝါထုတ်တာခန္ဓာဝါထုတ်တာဝိပါကပစ္စေနာပစ္စယောအဝိပါကပါဠိတော်ပြီးတော့ခမိဝိပါကသုရတိညာနဲ့ပါဠိတော်ပြီးသွားပြီတစ်ခေါက်ပြန်ပြီးတော့ဆိုပြပါဦးမယ်ဥတ္တရမစုစမ်းအောင်သုရတိညာသတ်လိုက်ဝိပါကပစ္စေသုရတိညာဝါရ၌တသောတောတောဝိပါဒုစိတ္တကပ္ပကတာဝိပါအရိယဝိပါကံတောသိသောကာရဝိပါဒိနတကံတာဝိပါကံအာမိဒီမှာပရိသဏေနဆရဲမှာဟိုမှာခန္ဓာဝတ္ထုသောဝတ္ထုခန္ဓာနာမှာဝတ္ထုခန္ဓာနာဆိုတဲ့ဝတ္ထုခန္ဓာနာဆိုတဲ့နောက်တစ်ပိုင်းမပါတော့ဘူးဆိုတဲ့ဒါကိုမှတ်လိုက်ကောင်းပြီအဲ့တော့ဝိပါကပြီးသွားတဲ့အခါမှာဒီလိုတန်းပြောတာပစ္စည်းကိုသွားပါမယ်မာရမကြီးရောအဲ့တော့တန်ပြုတ်တာသုဒ္ဓတိချာနဲ့အရာကောက်သုဒ္ဓတိချာနဲ့ပါဠိမှန်သွားခင်တန်ပြုတ်တာပါဠိတင်းညုပါဠိနဲ့တန်းချင်းပြအောင်မယ်တန်ပြုတ်တာတင်းညုပါဠိမှာနန္ဒီနန်အား6ပစ္စည်းထဲမှာသူကပါမယ်နန္ဒီနန်အား6ပစ္စည်းမှာနန္ဒီနန်အား6ပစ္စည်းမှာပထမအနန္တရသမဏန္တရနတ္တိဝိကတဆိုတဲ့၄ပစ္စည်းကိုပြတယ်နော်အာဒေဝနာကိုပြငါးပစ္စည်းဖြစ်တော့လားဟုတ်6ပစ္စည်းနောက်ဆုံးကဒုသာသတာစေတစေတစေတိကဓမ္မအညာမြင့်ညာဒါပဲနော်အဲ့ဒါလေးကိုအရှင်များတို့ဗလာစာဦးတဲ့ရေးရမယ်ဆိုရင်တန်ပြုတ်တာလို့ခေါင်းစည်းတက်လိုက်တန်ပြုတ်တာလို့ခေါင်းစည်းတက်ပြီးတော့အောက်ကပစ္စည်းဘက်ကစိတ်ဓာတ်စေတိသာဇာတာလားသာဇာတာစိတ်ဓာတ်စေတိကဓမ္မသာဇာတာစိတ်ဓာတ်စေတိကဓမ္မပစ္စည်းသာဇာတာစိတ်ဓာတ်စေတိကဓမ္မပစ္စည်းဥပ္ပမေကအညမဉ္ဉံဒါပဲအဲ့တော့ပစ္စည်းဘက်ကမဟာသာတာစေတသိက္ခာဓမ္မကိုကြည့်မယ်ဆိုရင်
သဟဇာတဖြစ်တဲ့စိတ်စေတသိက်တွေလို့မပြောဘူးလားသဟဇာတဖြစ်တဲ့စိတ်စေတသိက်တွေကိုစိတ်စေတသိက်ကိုခန္ဓာဖွဲ့ရင်နာမည်ခန္ဓာ၄ပါးပဲနော်နာမည်ခန္ဓာ၄ပါးအဲ့နာမည်ခန္ဓာ၄ပါးကကြံသေးလားဆိုတော့အလုံးစုံသောပုတိပရိသန္ဓေနာမည်ခန္ဓာဆိုတော့အကုန်လုံးပါတယ်နော်အလုံးစုံသောပုတိပရိသန္ဓေနာမည်ခန္ဓာ၄ပါးလို့သဟဇာတစိတ္တစတိကဓမ္မာဆိုတဲ့အင်းညိုပါဠိကိုကြည့်ပြီးတော့ပစ္စည်းတရားကိုပဲလို့ထုတ်လိုက်မလဲအလုံးစုံသောဘောဓိပရိဒိဋ္ဌိနာမကဏ၄ပါးပစ္စည်းဥမအညမြညာကိုကြည့်ပြီးတော့ခြင်းချင်းဒါပဲရှိတယ်အဲ့တော့တန်ပြုဒ္ဓပစ္စည်းရဲ့သုဒ္ဓပညာကိုဆိုပြပါမယ်တန်ပြုဒ္ဓပစ္စည်းသုဒ္ဓပညာဝါရ၌အချင်းချင်းအတတ်သောအလုံးစုံသောဘောဓိပရိဒိဋ္ဌိနာမကဏ၄ပါးဤတရားတို့သည်တန်ပြုဒ္ဓပစ္စည်းတတ်သောတရားတို့မြေကိုဤသင်္ချာတိနိပစ္စည်း6ဒီမှာ6ကြတော့သောတဝံပြောခဲ့တယ်သဟဇာတအလတ်ပစ္စည်းတိုင်းပစ္စည်းတိုင်းမှာသဟဇာတအကြီးလေးပစ္စည်းပါနေတယ်လို့ပြောရမလားမှန်ပါဘူးအကြီးလေးပစ္စည်းနဲ့တန်ပြိုတာနဲ့တွဲ5ပစ္စည်းပဲဖြစ်မှာမလားမှန်ပါဘူးဒီမှာ6လို့ပြမထားဘူးလားမှန်ပါဘူးဒီမှာတခုမှတ်ဖို့ရတော့တန်ပြိုတာຢာတိုင်းຢာတိုင်းအညံ့မညကအငြဲတန်းပါနေတယ်နော်တန်ပြိုတာရရင်အညံ့မညကအမြဲတမ်းပါနေတော့ဒီပစ္စည်းရဲ့6ဆိုတဲ့နေရာမှာအညပါပစ္စည်းရဲ့6လို့အညပါဆိုတဲ့စကားလုံးလေးထည့်ပြီးတော့ဆိုလိုက်နော်အညဒီ6ရဲ့နေရာမှာအညပါပစ္စည်းရဲ့6အညမညအပါဝင်ဖြစ်တဲ့ပစ္စည်းရဲ့6ကိုပြောလို့လားအညပါပစ္စည်းရဲ့6သင်္ချာတိနိအညပါပစ္စည်းရဲ့6ဘုဒ္ဓဓမ္မဆိုကြည့်မယ်တန်ပြိုတာပစ္စည်းဤဣဒိယာတို့သည်အညမှာပစ္စည်းရေ6ပါမိအဲ့တော့ဒီမှာကြည့်ရင်ပစ္စည်းဘက်ကနာမည်ခန္ဓာပေါ့လို့ရင်ပစ္စည်းဘက်ကနာမည်ခန္ဓာပစ္စည်းဥပ္ပံဘက်ကအချင်းချင်းမလားအဲ့တော့နာမကုသိုလ်နာမည်ခန္ဓာအချင်းချင်းတစ်ချက်မရဘူးဟုတ်ပါဘူးအကုသိုလ်နာမည်ခန္ဓာအချင်းချင်းတစ်ချက်မရဘူးလားဗျာကရနာမည်ခန္ဓာအချင်းချင်းတစ်ချက်မရဘူးလားမရပါဘူးအဲ့တော့အချင်းချင်း၃ချက်ပေါ့ဒါအောင်လို့အောက်မှာပါဠိတော်ဟောပါမယ်ကုသိုလ်နာမည်ခန္ဓာအချင်းချင်းအတွက်ဝိသိပါဠိကိုဆိုလိုက်တယ်ဥဒရမကုသလောဓမ္မောကုသရတ္တဓမ္မတအဲ့ဒီရှင်မတို့သာမန်နံပါတ်28မှာအောက်ကတန်ပြုဒ္ဓဆိုတော့ဆရာတွေ့တယ်မဟုတ်လားကုကုကိုကြည့်လိုက်ဆိုကုသလောဓမ္မောကုသလောဓမ္မသံဃာရှင်ရာသီယောကုသလောဘုကံတော်ဆေနာသကာသံဃာသံဃာရှင်ရာသီယောသီယောကာကာဣဒလသကတာသံဃာရှင်ရာသီယောသီကာကာဝိနကရာသံဃာရှင်ရာသီယောအာမေအကုသိုလ်ဓမ္မခဏအချင်းချင်းတွေ့အကုသလောအကုသလောအကုသဒကတာသံဃာမစီတာစီယောအကုသလောဤသောကာယောအေဒနကာရသံဃာမစီတာစီယောသီယောကာကာဣကတကတာသံဃာမစီတာစီယောဝေဒနာဝေဒနာသံဃာမစီတာစီယောညာညာကရဏမကနာချင်းချင်းတော့ညာကရဏမကနာချင်းချင်းမှာဘောဓိနဲ့ပရိဒဏိနှစ်ပိုင်းခွဲပါမယ်ဘောဓိအတွက်ဝိပါကညာကတော်ကရိယာညာကတော်တို့ဒီမှာဟိုတင်းတော့ပြီးခဲ့တဲ့ဝိပါကတော့ဝိဘက်နာမခန္ဓာပဲပါတာနော်ကျန်တဲ့ကုသအကုသကရိယာနာမခန္ဓာမပါဘူးမလားဒီမှာကျတော့အလုံးစုံသောနာမခန္ဓာဖြစ်နေနာမခန္ဓာအားလုံးပါနေခြင်းကြောင့်ဝိဘကကရိယာအကုန်လုံးပါတယ်ဆိုဝိဘကဝိဘကကရိယာကရိယာကတော့ဒီလောကတော့ဒီနာသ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 ံဃာရှင်သာမစီယောဒီလောဒီလောကတော့ဒီနာသာသာသံဃာရှင်သာမစီယောဝိချာသာဝိနာသာသာသံဃာရှင်သာမစီယောခံပြီးပဋိသင်္နေခဏေသေယောကနာဒွေကနာသံဃာရှင်သာမစီယောဒွေကနာသံဃာရှင်သာမစီယောဝိ
ကောင်းပြီအားလုံးကဟိုဒီမှာကောသင်းညို့ပါဠိမှာကောရှေးသာသရာစေတစေတိကာဏမှာအိညာမညာအချင်းချင်းပဲပါတယ်ကျန်တာဘာမှမပါဘူးနော်ရုပ်ဆိုတာလုံးဝမပါဘူးအဲတန်ပြုတ်တမှန်သမျှနံဟိုတင်းတော့အရှင်မြတ်တို့အငယ်ဟိုတင်းမှာဓာတုကရတင်တဲ့အခါမှာနာမဲခန္ဓာချင်းချင်းရမှတ်ပြတန်ပြုတ်ဆိုတဲ့ဆောင်းပုဒ်လေးတစ်ပုဒ်ရှိတယ်ဒါလေးမှတ်မှတ်တာပေါ့နာမဲခန္ဓာချင်းချင်းရမှတ်ပြတန်ပြုတ်နာမဲခန္ဓာချင်းချင်းရမှတ်ပြတန်ပြုတ်တန်ပြုတ်လို့ဆိုတာနာမဲခန္ဓာချင်းချင်းသာဆိုင်တယ်နော်ရှင်ပြောလို့ဓာတုကရသထနေရတင်တဲ့အခါမှာတွေ့ခဲ့ပြီနာမဲခန္ဓာချင်းချင်းရမှတ်ချက်တန်ပြုတ်ဒါတော့တန်ပြုတ်ဆိုတာနာမဲခန္ဓာချင်းချင်းနဲ့သာဆိုင်တယ်လို့ပြောတယ်ဒါကူတန်ပြုတ်ကဒုဋ္ဌဉာဏ်နဲ့ပါဠိရတော့ထင်ရှားပါတယ်သူကဘာမင်းဒီပြောရှေ့ဆက်ပြီးတော့ဘာဇရအလတ်တပစ္စည်းကျမ်းနေသေးတယ်ဘာဇရအလတ်မှာဘာဇရဝိပယုတ်ဆိုတဲ့ဘာဇရအလတ်ပစ္စည်းကိုသွားပါမယ်ရှင်များတို့ပဋ္ဌာန်းလက်ဆောင်စာအုပ်မှာစာမျက်နှာနံပါတ်28မှာပဲအောင်နှမစာမျက်နှာနံပါတ်28အပေါ်ဆုံးကဝိပါကသူ့ဩကပန်ပယုတ်သူ့ဩကဘာဇရဝိပယုတ်အဲ့တော့ဘာဇရဝိပယုတ်အတွက်ဒီမှာသုရတိစာကိုကြည့်လိုက်ပါသုရတိညာမှာနှစ်ပိုင်းရှိတယ်ပထမတစ်ပိုင်းကစေတသာကိုပြိတ္တဏိကမဇာယဝတ္တသောရင်သောကာရဘုံ၌ဖြစ်သောကအရူပဝေလေးကိုဒုပိစွေညာတစ်ဆယ်ရဟန္တာတို့သုတိကျင်သောဘောဓိပြိတ္တဏိနာမည်ခန္ဓာ၄ပါးဒါကိုသိချာကြည့်မယ်ဆိုရင်ယစ္စယုတ်ပံကစေတသာယုနဲ့ပြိတ္တဏိကမဇာယုရုပ်ပဲပါတယ်နော်အဲ့တော့စေတသာယုပြိတ္တဏိကမဇာယုနဲ့ဆိုင်တဲ့နံကအဲ့ကိုရုပ်ကိုဖြစ်စေတတ်တဲ့နာမ်တွေဟာဒီလိုဟိုဒီနေ့မှာသင်းညိုထဲမှာရှင်များတို့စိတ်တစားရုပ်တွေကိုကြက်တဲ့အခါမှာအာရူပဝိပါကအာရူပဝိပါကဝိပ္ပဇဝိညာဏဝိသိတာယေဇတတတိဝိဒံမိစိတ်တံစိတ်တသမုဋ္ဌာနရူပံစသဖြင့်ဒီလိုသိညုတ်ရုပ်ပိုင်းတွေမှာတွေ့ရမလားမှန်ပါပါတစ်ခေါက်ပြန်ဆိုပြသမောဥဒ္ဒရမှာစိတ်ပိုင်းဟိုတင်းထဲမှာနော်လေရုပ်ပိုင်းစိတ်တရားရုပ်ထဲမှာအာရုပဝါဒအာရုပဝါဒအာရုပဝါဒဝိသီယာသီယာစိတ်တံစိတ်တသမုဋ္ဌာနရူပံသမောဘောဓဘောဓာရာသရောသုခာမိကာမိအဲ့မှာအာရုပဝိပါကဒွိပိစဝေညာဏဝသီဝဇိတံပြေစတတ္တိဝိတံပိတဲ့အဲ့တော့ဆိုလိုတာကအရူပဝိပယ်လေးကိုဒွေပိစဝိညာဉ်30ကျင်သောလို့ပြောတယ်အဲ့ဒီမှာမပါပေမဲ့ယဟန္တာတို့သုတိကလည်းပဲရုပ်ကိုမဖြစ်စေတဲ့ခြင်းကြောင့်ယဟန္တာတို့သုတိပါကျင်လိုက်အဲ့တော့ပေါင်းလိုက်ရင်ရုပ်ကိုမဖြစ်စေတတ်တဲ့စိတ်ကအရူပဝိပယ်လေးခုရဲ့ဒွေပိစဝိညာဉ်30ရဲ့ယဟန္တာတို့ရဲ့သုတိရဲ့ကျမ်းတယ်ဘုသောယဟန္တာတို့သုတိကျင်ပေမဲ့ပဋိသင်္ဍေသုတိဘဝင်ဆိုတာကအတူတူပဲမလားမှန်ပါပါအဲ့တော့ယန္တာတို့သုတိတာရုပ်ကိုမဖြစ်စေတာဘာဖြစ်လို့လဲဆိုရင်ယန္တာတို့ရဲ့သုတိနောက်မှာဘာမှမရှိတော့ရုပ်နဲ့နေဘာမှမရှိတော့ဘူးမလားမှန်ပါပါကျန်တဲ့ယန္တာတို့ရဲ့ပဋိသင်္ဍေတို့ဘဝင်တို့ကရုပ်ကိုဖြစ်စေနိုင်ခြင်းကြောင့်ယန္တာတို့ရဲ့သုတိကျေပေမဲ့စိတ်ကမလျော့ခြင်းကြောင့်တင်းညိုထဲမှာယန္တာတို့သုတိကျင်တော်လို့တည့်ရဲ့မဆိုဘူးเนาะဒါပေမဲ့ရုပ်အဘိဓမ္မာသင်ရောကြတော့မရတာတွေထုတ်မယ်ဆိုရင်ရုပ်ကမဖြစ်သေးတာတွေအာလို့ထုတ်မယ်ဆိုရင်ညာနာတို့သုတိလည်းကျင်ပေးရမယ်အဲ့တော့ရုပ်ကမဖြစ်စေနိုင်တဲ့စိတ်တွေကိုဖယ်လိုက်ရင်အရူပဘယ်လေးဥဒ္ဓဆိုညာတစေညာနာတို့သုတိကျင်တော့ဒီစိတ်တွေကဘယ်ဘုံမှာဖြစ်တယ်လဲလို့မေးတဲ့အခါမှာရုပ်နဲ့ပတ်သက်ရင်သင်္ဇောကာရဘုံမှာသာဖြစ်လို့ရတယ်မလားမှန်ပါဘူး။ဒါမှမရှိရဘုံတက်ပြရတဲ့သင်္ဇောကာရဘုံ၌ဖြစ်သောအခါအရူပဝိပယ်လေးကိုဒုပ္ပဇောဉ္ဇဉ္ဇေယန္တာတို့သုတိကျင်သောဒါဝိသေသနာမှပြလိုက်တာသူပြောလို့ရတာပုတိပရိသန္တေနမခန္ဓာ၄ပါးပဲစိတ်တစားကိုပရိသန္တေကာမဇာယုတ်ကိုကျေစုပြုတဲ့ပုတိပရိသန္တေနမခန္ဓာပဲအဲဒီပုတိပရိသန္တေနမခန္ဓာကဘယ်စိတ်တွေခြံထားရမလဲအရူပဝိပယ်လေးကိုဒုပ္ပဇောဉ္ဇဉ္ဇေယန္တာတို့သုတိကျင်သောလို့
ခဏမယ်ရုပ်နဲ့ပတ်သက်ခြင်းကြောင့်ဘုံလည်းတတ်ပြရမယ်ဒီသောကရဘုံလည်းဖြစ်သောအခါဒါောင်းလို့အပြည့်ဆုံးဆိုတဲ့အခါမှာစေတသာကိုပရိသန္ဓေကမ္မဇာယဝတ္တတော်ဒီသောကရဘုံလည်းဖြစ်သောအခါအရိပါဘုပဲလေးခုဒုပိစွေဉ္ဇ30ရဟန္တာတို့သုတိကျင်သောဝိတိပရိသန္ဓေနမခန္ဓာ4ပါးတစ်ချက်နောက်တစ်ချက်ကအချင်းညာတတ်သောဒီသောကရပရိသန္ဓေနမခန္ဓာဟရယဝတ္ထုဤတရားတို့သည်သာသနာဝိပုဒ္ဒပစ္စည်းတတ်သောတရားတို့ဤကုန်၏။ကောင်းပြီ။တင်ချာတည်နေအလတ်ပစ္စည်းတိုင်းမှာအကြီးရပါနေတယ်ဆိုတော့ပစ္စည်းရေ၅ဒီဝိပုဒ္ဒနဲ့ကြီးလေးပြင်းနေပေါ့တော့၅ပစ္စည်းရေ၅ကောင်းပြီသာသနာဝိပုဒ္ဒရဲ့သုဒ္ဓတိချာပစ္စည်းပစ္စည်းဥပ္ပံတရားကိုသိရအောင်လို့တင်းညိုပါဠိနဲ့နှိုင်းရှင်းကြမယ်။တင်းညိုပါဠိကိုကြည့်လိုက်ပါဦးမယ်။ဒီတော့တင်းညို့ပါဠိထဲမှာဟိုနောက်ဆုံးမှာနာယုံနှစ်ပါးဒီနာယုံနှစ်ပါးကိုပစ္စည်းထဲမှာနောက်ဆုံးနာကဒီတော့သဟဇတ်ဝေပြုဒ္ဒ3မျိုးလို့တင်းညို့ဝေပြုဒ္ဒ3မျိုးပါဠိရှိမယ်တေးလားဥတ္တရမှာဖတ်သမအောင်ကောင်းပြီအဲ့ဒါကဒီမှာသူကပြောတာအခုပြောတာကသဟဇရဝေပြုတ်တာပဲပြောတယ်နော်သဟဇရဝေပြုတ်တာရဲ့ပါဠိကတော့အောက်ကံဒိဋ္ဌိဝတ္ထုဝိပါကနံစေတသတိကဓမ္မသဟဇရရူပနံသဟဇရဝတေနဒီထောက်မယ်ကျန်တဲ့ကပုရိဇရဝေပြုတ်နေပိစ္ဆဇရဝေပြုတ်ကတော့အောက်ကတတ္တရာအခုဒီမှာပြောလို့တာကသဟဇရဝေပြုတ်ကိုပြောလို့တာနော်အဲ့အရှင်မြတ်တို့ဘုရားနဲ့ဗလာစာအုပ်ထဲရေးကြည့်တတ်မအောင်သဟာဇရဝေပြုတ်လို့ခေါင်းကြီးတက်လိုက်အဲ့တော့သဟာဇရဝေပြုတ်အောက်ကရေးမယ်ပစ္စည်းဘက်ကအောက်ကံဒိဋ္ဌိနေဝတ္ထုဒါပစ္စည်းရတာပဲအောက်ကံဒိဋ္ဌိဝတ္ထုပစ္စည်းရပါလေအောက်ကံဒိဋ္ဌိဝတ္ထုပစ္စည်းဥပ္ပံကဝိပါကာနံအဲ့တစ်ချက်အောက်ကတစ်ချက်သွားမယ်ပစ္စည်းဘက်ကစိတ်ဓာတ်စေတသိက်ဓမ္မဟုတ်ပြီပစ္စည်းဘက်ကအောက်ကအောက်ကြောင်းရေးမယ်စေတသတိကဓမ္မယေစီဥပ္ပံဘက်ကသဟဇာတရူပနံဟောပြီအဲ့တော့သဟဇာတဝိပယုတ်ကိုသိညိုတဲ့မှာနှစ်ချက်ပြထားတယ်ပထမတစ်ချက်ကအောက်ကံဒိဋ္ဌိဝတ္ထုပစ္စည်းယေစီဥပ္ပံကဝိပါကနံနောက်တစ်ချက်ကစိတ်ဓာတ်စတိကဓမ္မသာသနာရူပနံအဲ့တော့သင်္ချိုပါဠိကဒီပဌာန်းပါဠိနဲ့ဆိုရင်တော့ရောင်းမြန်သဘောမျိုးပြောထားတယ်အဲ့တော့ဘုသင်္ချိုပါဠိတွေကအောက်တစ်ပိုင်းကိုကြည့်လိုက်အောက်တစ်ပိုင်းကပစ္စည်းပါဠိကစိတ်ဓာတ်စတိကဓမ္မမလားစိတ်စေတသိက်လို့ပြောတယ်မလားယေစီဥပ္ပံကသာသရာရူပနာသာသရာယုတ်ဆိုတာယင်ပြောခဲ့ပြီသာသရာယုတ်ဆိုတာစိတ်တရားကနဲ့ပရိသန္ဓေကမ္မဇာယုတ်ကိုပြောတာမလားဟုတ်ပါပြီနော်အဲ့တော့စိတ်တရားယုတ်နဲ့ပရိသန္ဓေကမ္မဇာယုတ်အဲ့တော့အခုဒီမှာပဋ္ဌာန်းဆိုရောကအဲ့မှာသင်ညိုတဲ့ကသာသရာရူပနာကိုကြည့်ပြီးတော့ဒီမှာစိတ်တရားကိုပရိသန္ဓေကမ္မဇာယုတ်ကတတ်တော်လို့ဆိုမထားဘူးလားဟုတ်ပါပါဒါကသင်ညိုပဲဟာကိုကြည့်ဆိုတာလေသာသရာရူပနာကိုကြည့်ဆိုတာနောက်ပြီးတော့မှတင်းညိုတွေကစိတ်ဓာတ်စေတသိက်ကဓမ္မကိုကြည့်ပြီးတော့လူရင်းပြောလိုက်ရင်တော့ပရိသတ်ဗောဓိပရိသတ်နဲ့နမခန္ဓာ၄ပါးပဲလူရင်းရတော့နော်နမခန္ဓာ၄ပါးပေါ့တင်းညိုတွေကစိတ်ဓာတ်စေတသိက်ကဓမ္မကိုကြည့်ပြီးတော့နမခန္ဓာ၄ပါးနော်တင်းညိုတွေကစိတ်ဓာတ်စေတသိက်ကဓမ္မကိုကြည့်ပြီးတော့ပဋ္ဌာန်းမှာနမခန္ဓာ၄ပါးလို့ပြောရတယ်အဲ့ဒီနမခန္ဓာ၄ပါးကပရိသတ်နေနဲ့ဆိုင်တာလားဗောဓိနေနဲ့ဆိုင်တာလားနှစ်ခုလုံးနဲ့ဆိုင်တာလားဆိုတော့နခုလုံးနဲ့ဆိုင်တာဖြစ်ခြင်းကြောင့်ဘောဓိပရိသဏေနမခန္ဓာ၄ပါးလို့ပြောလိုက်။အဲ့ဒီနမခန္ဓာ၄ပါးကအဲမှာမပါန
နိုင်တဲ့စိတ်တွေမရှိဘူးလားလို့မေးကြမရှိဘူးလားအဲ့တော့ယုတ်ကိုမဖြစ်စေနိုင်တဲ့ပစ္စည်းဥပ္ပံကယုတ်ဖြစ်နေတယ်မလားအဲ့တော့ယုတ်ကိုမဖြစ်စေနိုင်တဲ့စိတ်တွေဖယ်လိုက်ပါတဲ့အရူပဥပ္ပေလေးကိုဒုပစ္စည်းဉာဏ်20ရန္တာတို့သုတိကျင်တော်လို့ဖယ်လိုက်အဲ့ဒီစိတ်တွေကဘယ်ဘုံမှာဖြစ်တာလဲယုတ်နဲ့ပတ်သက်ရင်ဘယ်ဘုံလဲဒါမှမဟုတ်တင်းညိုတဲ့ကစိတ်တဆင်တိကဓမ္မကိုကြည့်ပြီးတော့ပြဇောကာရအပြည့်ဆုံးဆိုလိုက်တဲ့အခါမှာပြဇောကာရဘုံတိုင်းပြဇောကာအရူပဥပ္ပယ၄ခုဒုပ္ပဇ္ဇဉ္ဇဉ္ဇေယန္တာလူသုတိကျင်သောပိုတိပရိဒဏိနာမေခန္ဓာ၄ပါးဒီလိုပြောလိုက်နောက်တစ်ပိုင်းကတင်းညိုတဲ့မှာအောက်ကံတိတ်ကနေဝတ္ထုပစ္စည်းကဟရိယဝတ္ထုတစ်ခုပဲပြောတယ်နော်ပစ္စည်းဥပ္ပံကဝိပါကနာဆိုတော့ပရိဒဏိနာမေခန္ဓာပြောတယ်အမှန်ဒီနေရာမှာကိုကတင်းညိုပါဠိရပြည့်ပြည့်စုံစုံမဟုတ်တော့ဘူးရှင်များတို့ဟိုရှင်နန်းကသဟဇာတပစ္စည်းကိုပြန်ကြည့်လိုက်ရင်သိတယ်။သဟဇာတပစ္စည်းကိုရှင်နန်းကသဟဇာတပစ္စည်းပါဠိတင်းညိုပါဠိတွေ့ခဲ့ပြီမလား။ရှင်နန်းပြန်ကြည့်လိုက်တင်းညိုပါဠိသဟဇာတကိုအရှင်များတို့ရေးခဲ့တာဟုတ်ပဲရှိတယ်။ဗလာစာအုပ်ထဲမှာရေးထားတာရှိတယ်မလား။သဟဇာတပါဠိရေးခဲ့တုန်းကမဟုတ်နောက်ဆုံးအချက်နောက်ဆုံးအချက်ပဋိသန္ဓေကနေဝတ္ထုဝိပါကအညာမညာလို့ရှိတယ်မလား။အဲ့လိုရေးလိုက်လို့ရှိရင်လော်လော်လေးနဲ့ပြီးတယ်နော်အဲ့ဒီပုံစံနဲ့မှအတူတူပဲသာသနာဝတ်ပြုံးမှာရေးရမှာကပဋိသန္ဓေကနေဝတ္ထုဝိပါကအညဉာဏ်လို့ရေးလိုက်ရင်ဒီမှာအောက်ကန္တိကနေဝတ္ထုဝိပါကနာနဲ့အတူတူပဲစာနေလဲအတူတူပဲတင်းညိုကချုံးနေဆိုပြင်လဲသူကပြည့်ပြည့်စုံစုံချုံးထားတာမဟုတ်ဘူးနော်ဓာတ်ဟိုထောက်ရင်ခုနကလည်းပြောပြောခဲ့တဲ့တင်းညိုဆရာတော်တို့လက်ထက်လောက်တည်းကမိမတင်းညိုကဒီရိလကနိုင်ငံမှာတလောက်ကြီးအပြည့်ဆုံးမဟုတ်ဘူးဆိုတာသဘောပေါက်လို့ရတယ်တကယ်တင်းညိုပါဠိအပြည့်ဆုံးရေးမယ်ဆိုရင်အသာဆရာမှာရေးခဲ့တဲ့အတိုင်းပဋိသန္ဓေကနေဝတ္ထုဝိပါကအညမဉ္ဇဉ်လို့ရေးလိုက်ရင်ဒါအတူတူပြီးရောအဲ့တိုင်းရေးရမှာဒါမှမဟုတ်အချင်းချင်းအတတ်တော့အဲ့သာဆရာမှာရေးခဲ့တဲ့အတိုင်းပဲအချင်းချင်းအတတ်တော့ရေဇောကရပဋိသန္ဓေနာမကနာဟရိယဝတ္ထုဒါပဲဤတရားတို့သည်သာသနာဝိပြုရာပစ္စည်းတတော်တရားတို့မြေကိုင်းသင်္ချာတိနိပစ္စည်းေငါကာမိသာသနာဝိပြုဒပစ္စည်းအယသင်္ချုပ်ပါဠိတော်သောရတရားကိုသိသွားပြီအဲ့တော့ပါဠိတော်ဟောပါမယ်ပါဠိတော်ဟောတဲ့အခါမှာရှင်များတို့သောရတရားကိုပြန်စဉ်းစားကြည့်ကြံသောရတရားမှာနှစ်ပိုင်းပါတယ်ခုသောရတရားမှာရေးထားတာမှာပထမတစ်ပိုင်းရဲ့ပစ္စည်းတရားကနာမည်ခန္ဓာမလားပထမတစ်ပိုင်းရဲ့ပစ္စည်းတရားကနာမည်ခန္ဓာနော်အဲ့နာမည်ခန္ဓာတိုင်းမှာကုသိုလ်နာမည်ခန္ဓာမပါဘူးလားပါပါဘူးအကုသိုလ်နာမည်ခန္ဓာရောပါပါဘူးအပြာကရနာမည်ခန္ဓာရောပါပါဘူးအဲ့တော့ကုသိုလ်နာမည်ခန္ဓာပစ္စည်းဘက်ကနာမည်ခန္ဓာတွေကကုသိုလ်နာမည်ခန္ဓာကိုယူမယ်ပစ္စည်းဥပ္ပံကစေတသက်ကိုယူမယ်ကုသိုလ်နာမည်ခန္ဓာနဲ့စေတသက်ရုပ်ကိုတွဲပြီးတော့ကုပြာအနေနဲ့တစ်ချက်ဟောပါမယ်အောက်မှာပါဠိစရာတွေ့ရမှာလားဒီမှာပါဠိဒီလိုဇေယကလည်းမှားနေလို့ဒီမှာကုပြာလို့နေရမှာလားဘယ်လိုနေရမှာလဲကုပြာအဲ့တော့ကုသလောဓမ္မောပြာကရတဓမ္မတသာသရဒီမှာဝိပယုဒ္ဓကိုခေါ်နေတာဘာကိုခေါ်နေတာလဲဝိပယုဒ္ဓပစ္စေနာပစ္စယောကုသလောဓမ္မောပြာကရတဓမ္မတဝိပယုဒ္ဓပစ္စေနာပစ္စယောနောက်အနုဝါဒကုသလခန္ဓာစေတသမုဋ္ဌာဏနရူပနံဝိပယုဒ္ဓပစ္စေနာပစ္စယောခန္ဓာသုဒ္ဓတိညာကိုပြန်ကြည့်ပစ္စည်းဘက်ကအကုသိုလ်နာမည်ခန္ဓာယူမယ်ပစ္စည်းဥပ္ပံဘက်ကစိတ်တစားကိုယူမယ်အကုပြာအနေနဲ့တစ်ချက်ဖော်မယ်အကုသရောဓမ္မောပြာကတ္တဓမ္မတဝိပယုဒ္ဓပစ္စေနာပစ္စယောနုဝါရအကုသရာခန္ဓာစိတ်တသမုဋ္ဌာဏနာရူပနံဝိပယုဒ္ဓပစ္စေနာပစ္စယောတော့ပြန်ကြည့်သုဒ္ဓတိညာကိုပြန်ကြည့်သုဒ္ဓတိညာမှာပစ္စည်းဘက်ကပဋိသန္ဓေနာမည်ခန္ဓာတွေကအပြာကရနာမည်ခန္ဓာလေးကိုယူပါမယ်နော်ပစ္စည်းဥပ္ပံကစေတသက်ယုတ်ပရိဒဏိကမဇာယုတ်ကိုအောက်ကပစ္စည်းဘက်ကပြဇောကရပရိဒဏနာမည်ခန္ဓာဟရိယဝတ္ထုဟောအားလုံးဟာအပြာကရတွေရဖြစ်နေခြင်းကြောင့်ပစ္စည်းရောပစ္စည်းဥပ္ပံရောအပြာကရတစ်ချက်ယူပြီးတော့ဟောရမယ်ပြာကရောဓမ္မောအပြာကရတဓမ္မတဝေပြောတာပစ္စေနာပစ္စည်းရောကောင်းပြီဘောဓိအတွက်ဟောပါမယ်ဝိပါကပြာကတာကရိယာပြာကတာခန္ဓာစိတ်တသမုဒ္ဒနာနရူပနံဝိပယုဒ္ဓပစ္စေနပစ္စယောပဋိသန္ဓေကိုဟောပါမယ်ပဋိသန္ဓေကနေဝိပါကပြာကတာခန္ဓာကတ္တရူပနံဝိပယုဒ္ဓပစ္စေနပစ္စယောခုန
ရေသောတာပရိဒဏနမကနာဟရိယဝတ္ထုအချင်းချင်းတွေကခန္ဓာဝတ္ထုဒဝေပြောတာပစ္စေနာပစ္စယောဝတ္ထုခန္ဓာနံဝေပြောတာပစ္စေနာပစ္စယောဆိုပြီးတော့သဟဇရဝေပြောတာပါဠိပြီးတော့အဲ့တော့ခုမဟာဇရဝေပြောတာပြီးတော့ရှင်များတို့ပြန်ပြီးတော့ခြုံကြည့်လိုက်ရင်သဟဇရအလက်လေးပစ္စည်းခုံသွားပြီပြန်ကြည့်လိုက်ခုဆိုခဲ့တာမှာဒီနေ့ဆိုခဲ့တာအစာဆုံးအညမညဒုတိယဝိပါကတတိယသံပြုတ်တာသရုဒ္ဓသာသရဝိပြုတ်တာဒီမှာကြာအဲ့တော့သာသရဝိဒီအလတ်လေးပစ္စည်းကိုပြန်ပြောစမ်းမအောင်အညမညဒုပါကအညာဝိပါတန်ဝိမာလေးပြသဟဝိလို့ဒီလိုအချင်းချင်းဖွင့်လဲရတယ်အညာဝိပါတန်ပြုတ်တာကိုတန်အညာဝိပါအညာမညာကိုအညာဝိပါကဝိပါတန်ပြုတ်တာကိုတန်ဝိပြုတ်တာကိုဝိဝိမာပေါ့နော်အညာဝိပါတန်ဝိမာလေးပြသဟဝေအာသနာဝေပြုတာနဟဇာတာအလတ်လေးပစ္စည်းဆောင်ဖို့ကအညာဝိပါတန်ဝိမာလေးပြသဟလံအညာဝိပါပုဖြတ်တန်ပုံမာလေးပြဝိမာပုဖြတ်လေးကြာသဟလသဟသာဇရသဟဇရအလတ်ပဲနေပစ္စည်းလေအဲ့တော့ဒီဘက်ကိုခြုံလိုက်တဲ့ကံမှာပထမဆုံးနေ့ကတင်ခဲ့တဲ့ဒုတိယနေ့မှာတင်ခဲ့တော့သဟဇရအလတ်လေးပစ္စည်းတင်ခဲ့ပြီအဲသဟဇရအငယ်ခုနှစ်ပစ္စည်းတင်ခဲ့တယ်မလားအဲ့တော့မနေ့ကတော့သဟကြီးလေးပစ္စည်းတင်ခဲ့တယ်မလားခုနှစ်ပစ္စည်းရဲ့လေးပစ္စည်းရဲ့ပေါ့နော်ဆက်တဲ့ပစ္စည်းဒီနေ့သဟဇရသဟဇာတာအလတ်၄ပစ္စည်းပေါင်းလိုက်တော့သဟဇာတာ15ပစ္စည်းအဲ့တော့သဟဇာတာ15ပစ္စည်းမှာအငယ်9ပစ္စည်းကဟေတိတဟံဟေတိကံဟာဟေတိကံဟာအိဇာမဲ့အချင်းချုပ်တူလို့လည်းပြောလို့လည်းရတယ်ဟေတိကံဟာဟေတိကံဟာအိနှင်းသာတတ္တငဲ့မဂ္ဂတတ္တဟဲ့ဟုတ်ပြီမေဃတတ္တငဲ့တဟဟေဒီကံဟာအိနှင်းသာမေဃတတ္တငဲ့တဟမေဃတတ္တငဲ့တဟဟေဒီကံဟာအရေးကြရတယ်ဒီမှာဒီမှာရေးတာဟေဒီကံဟာဟေဒီကံဟာအိနှင်းကဆိုင်ရတဲ့ကမပြောတာနဲ့လည်းပဲနဲ့ချက်ချင်းကောက်ရေးပလဲဟိုစာလန်ဒီစာလန်လန်နေတာဆိုဟိုရှာဒီရှာနဲ့ပြင်ရေးတာမမီတော့မီတဲ့နေရာကောက်ရေးလိုက်ဟေဒီကံဟာအိနှင်းသာမေဃတတ္တငေတဟအငယ်ခုနှစ်ပစ္စည်းအာလုံးပေါင်းတော့သဟဇာတာ15ပစ္စည်းအာလုံးပေါင်းတော့သဟဇာတာ15ပစ္စည်းပြီးသွားပြီနားမလိုက်သဟဇာတာ15ပစ္စည်းပြီးတော့အဲ့တော့ဒီဘက်ကိုစာမျက်နှာနံပါတ်ပထမလဲဆိုစာမျက်နှာနံပါတ်24ကိုပြန်ကြည့်လိုက်စမ်းဘုဒ္ဓဟဇရ
အဲ့တော့ဗဒန်းလက်ဆောင်စာအုပ်ဆံမင်းနံပါတ်24မှာဒါငယ်တဘာကထုတ်ကုန်လို့ပြတော်တယ်သိလားအဲ့တော့ဒါငယ်တဘာကထုတ်ကုန်မှာဒါငယ်ခုနှစ်ပစ္စည်းကိုဒီဘက်အမြည်ရဲ့အောက်မှာခြေတိကံဟာအိမ်သာမဲ့လို့ပြတော်တယ်မဟုတ်လားငယ်ခုနှစ်ပစ္စည်းဟေတိကံဟာအိမ်သာမဲ့ခေတုပစ္စည်းရဲ့ပစ္စည်းတရားတွေကဘာတွေလဲလို့မေးရင်ခေချောင်းပါအဓိပတိသာသနာဓိပတိရဲ့ပစ္စည်းတရားတွေကသာနာဝိရိယစိတ်ဓာတ်ဝိမာန်သဆိုတဲ့၄ခုတွေ့ရမယ်နောက်တစ်ခါကာမပစ္စည်းရဲ့ပစ္စည်းတရားရဲ့ပစ္စည်းတရားတွေကသီလတာစိတ်ဝိညာဏတာဝိရိယတတိပက္ခရာပညာဒါဇာနာပစ္စည်းရဲ့ပစ္စည်းတရားတွေကဝိတေဝိသရာပိတိဝေဒနာဧကကရာမေဃပစ္စည်းရဲ့ပစ္စည်းတရားတွေကသီလတာဝိညာဏတာဝိရိယတတိဒါဒီအငယ်ခုနှစ်အဲ့တော့လောဘဒေါသမောဟဟာလောဘအရောဒအမောဟဆိုတဲ့ဒါဟိတ်6ပါးမရှိဘူးလားရှိပါရဲ့ဟိတ်6ပါးနောက်ဆုံးအမောဟတခုတော့ခြံထားလိုက်ခြံတဲ့လောဘဒေါသမောဟအလောဘအရောဒဟောဟိတ်ဒီအဓိပတိတရားဝိမန္တာအဓိပတိဆိုတဲ့ပညာနဲ့လည်းသွားမတူဘူးလားမှန်ပါဗျာ။နောက်အိန္ဒရိယတွေကပညာနဲ့လည်းသွားမတူဘူးလားမှန်ပါဗျာ။နောက်မေဃတွေကပညာနဲ့လည်းသွားမတူဘူးလားမှန်ပါဗျာ။အဲ့တော့အာမောဟိတ်နဲ့တူနိုင်တာဒီအဓိပတိရဲ့အဓိပတိတူနိုင်တယ်အိန္ဒရိယတူနိုင်တယ်မေဃတူနိုင်တယ်ဘယ်နှစ်ခုတူနိုင်လဲသုံးခု။ဒါဆိုမလို့ဒီအိမ်မက်လို့ဒီအိမ်မက်လို့သောတော်ဘယ်ကဟိုတဘာကပစ္စည်းရဲ့ကြက်ခဲတုန်းကယထရပစ္စည်းရဲ့လာကြည့်ရှင်းနေဒီအိမ်မက်ပေါင်းပစ္စည်းရဲ့7နှစ်လို့ပြောခဲ့ပြီနော်ဒီအိမ်မက်ရတာဒီအိမ်မက်ရတာကဘယ်ဟိတ်ကြောင့်ရတယ်လဲလို့မေးရင်အမောဟိတ်ကြောင့်ဝိမန္တာဓိပတိရဲ့ပြင်းငိမ့်တရေရဲ့ပြင်းတမာဒိဋ္ဌိဆိုတဲ့ပညာမက်ခင်ရရမလားဒါမှမဟုတ်ကတ္တရာပစ္စည်းလာကြည့်ချင်းနဲ့ဒီအိမ်မက်လို့ကြက်ခဲ့ပြီဒီအိမ်မရဘူးယာနေကိုနှုတ်တဲ့အောင်ဆိုရအောင်မရှိတယ်ဟဟလားနောက်အဓိပတိတွေကကြည့်လိုက်အဓိပတိတဲ့ဆန္ဒရဲ့အောက်ကဆန္ဒကအငယ်တွေကတခုမှတူတာမရှိဘူးဝိရိယကြတော့အိန္ဒြေထဲမှာဝိရိယအိန္ဒြေနဲ့မတွားမတူဘူးလားတူပါရဲ့မဲ့ကင်တွေကလည်းတမ္မာဝါယမမဲ့ကင်နဲ့ဝိရိယနဲ့တွားမတူဘူးလားတူပါရဲ့အဲ့တော့ဝိရိယဓိပတိနဲ့တူနိုင်တာကအိမ်မက်လို့မရှိဘူးလားဝိရိယဓိပတိနဲ့တူနိုင်တာအိမ်မက်နော်နောက်စိတ်ဓာတ်ဓိပတိနဲ့တူနိုင်တာကိုစဉ်းစားကြည့်အာဟာရတွေကဝိညာဉ်နဲ့သွားမတူဘူးလားအိန္ဒြေတွေကစိတ်နဲ့သွားမတူဘူးလားအဲ့တော့စိတ်ဓာတ်ဓိပတိနဲ့တူနိုင်တာကဟာအိမ်စိတ်ဓာတ်ဓိပတိနဲ့တူနိုင်တာဟာအိမ်ဝိမန္တာဓိပတိနဲ့တူနိုင်တာကိုနပြောခဲ့တဲ့အမောအမောဆိုတဲ့ဟိတ်မရအောင်လားဟေးပေါ့အမောဆိုတဲ့ဟေးရမယ်ငင်းငိမ့်တယ်ဆိုတော့အိမ်ရမယ်မလားနောက်မက်ကင်တွေကလည်းပညာမရဘူးလားမက်မရဘူးလားအဲ့တော့ဝိမန္တာဓိပတိနဲ့တူနိုင်တာဒီဟေအိမ်မက်ဟေအိမ်မက်မလားဝိမန္တာဓိပတိဟောကစိတ်ကိုပြောတယ်ဝိမန္တာဓိပတိကိုပြောနေတာမလားဟောစိတ်ဓာတ်ဓိပတိကိုပြောတာလားစိတ်ဓာတ်ဓိပတိကိုပြောမယ်စိတ်ဓာတ်ဓိပတိကဝိညာဉ်နဲ့တူမယ်စိတ်နဲ့တူမယ်ဒီနှစ်ချက်ပဲတူတာမဟုတ်လားအဲ့တော့ဝိရိယဓိပတိနဲ့တူတာသည်ဟာအိမ်မလားစိတ်ဓာတ်ဓိပတိနဲ့တူတာသည်ဟာအိမ်ဝိမန္တာဓိပတိနဲ့တူတာကဟေအိမ်မဲ့ဟေအိမ်မဲ့မလားဒါကြောင့်လို့ဒီအဓိပတိကိုပြောတဲ့အခါမှာဟေဟာ
အိမ်မဲဟေအားကဝိမန္တတိအမောဟိတ်ရတာဟာကဝိညာဉ်ဝိညာဏဟာဆိုတဲ့စိတ်ဓာတ်နဲ့တူတာအိမ်ကတော့ပညာရောစိတ်ကိုနှမျိုးတူတာဝိရိယလည်းတူတယ်မဲကြတော့ပညာနဲ့ပဲတူတယ်ဝိရိယနဲ့ပညာနဲ့ဝိရိယနှမျိုးတူတာပေါ့အဲ့တော့အဓိပတိနဲ့တူတာဒီဟေဟာအိမ်မဲအလုံး၄ပစ္စည်းမရဘူးလားအငယ်တွေက၄ပစ္စည်းဟေဟာအိမ်မဲအောင်လို့ရတရပစ္စည်းလာကြီးချင်းနဲ့ဟေဟာအိမ်မဲပုံပစ္စည်းရဲ့73လို့မချက်ဘူးလားနောက်ကာမပစ္စည်းမှာစေရနာနဲ့တူတာကဒီအာဟာရတွေကစေရနာဟာရတစ်ခုနဲ့ပဲတူတယ်မလားအဲ့တော့ကာမဒီအာဟာရတစ်မျိုးနဲ့ပဲတူခြင်းကြောင့်သူ့ကိုဟာပေါင်းပစ္စည်းရဲ့ဟာပေါင်းပစ္စည်းရဲ့တစ်ချက်လို့မပြောခဲ့ဘူးလားဟာတစ်ခုပဲတူတယ်နောက်သွားမယ်အာဟာရတွေကဖတ်တဲ့နဲ့တူတာမရှိဘူးစေရနာနဲ့တူတာကကုဏကမ္မနဲ့မတူဘူးလားဝိညာဉ်နဲ့တူတာကကုဏအဓိပတိနဲ့အိန္ဒြေနဲ့မတူဘူးလားဝိညာဉ်နဲ့တူတာကဒီအိန်နော်အလုံးကြုံလိုက်တဲ့ကံမှာအာဟာရနဲ့တူတာဒီဒီကံအိန်ဒီကဝိညာဉ်နဲ့တူတာဒီကဘာနဲ့တူတာလဲဝိညာဉ်နဲ့တူတာကံကစေရနာနဲ့တူတာအိမ်ကဝိညာဉ်ဆိုတဲ့စိတ်နဲ့တူတာမလားအဲ့တော့အာဟာရနဲ့တူတာဒီကံအိမ်အောင်လို့တရားပစ္စည်းလာကြည့်ချင်းနဲ့ဒီကံအိမ်ဘောပစ္စည်းရဲ့ဆန့်တင်လို့ကြက်ခဲ့ဦးလားနောက်ဣန္ဒြိယသွားလိုက်ဣန္ဒြိယမှာဇီဝိတ္တနဲ့တူတာမရှိဘူးစိတ်နဲ့တူတာကကုဏအဓိပတိတုံကစိတ်ဓာတ်အဓိပတိနဲ့တူခဲ့တယ်အာဟာရကဝိညာဉ်နဲ့တူခဲ့တယ်မလားအဲ့တော့စိတ်နဲ့တူတာဒီဒီဟာနှစ်ခုရစိတ်နဲ့တူတာဒီဒီဟာနှစ်ချက်ဝေဒနာနဲ့တူတာကတော့ကဇာနာနဲ့တူတယ်ဝေဒနာနဲ့တူတာကဇာနာတခုပဲတူတယ်တတနဲ့တူတာမရှိဘူးဝိရိယနဲ့တူတာရှိတယ်ဝိရိယနဲ့တူတာကခုနအဓိပတိတွေကဒီပတိရဲ့နောက်မက်ကင်းတွေကမက်ဆိုတဲ့ဝိမန္တအဓိပတိဟိုလေးခုနုသမောဝေမမက်ကင်းနဲ့တူတာမလားအောင်လို့ဝိရိယနဲ့တူတာဒီဒီမက်တတိနဲ့တူတာကမရှိဘူးအဲတတိနဲ့တူတာကဟိုတည်းနဲ့မှမက်ကတည်းမှသမာတတိနဲ့တူတယ်မလားဧကကရနဲ့တူတာကဇာနာတည်းမှတူတယ်ဧကမက်ကတည်းမှလည်းတူတယ်အောင်လို့ဧကကရနဲ့တူတာဒီဇာမက်ပညာနဲ့တူတာကကုဏအမောဟရဲ့ဝိမန္တဟေဒီမဲ့ပညာနဲ့တူတာဟေဒီမဲ့အားလုံးခြုံလိုက်တဲ့ကံမှာအိန္ဒြေတရားကို၈ပါးတည်းကထိုက်လျောက်တူနိုင်တာတွေဒီအားလုံးခြုံလိုက်တဲ့ကံမှာဟေဒီဟာသာမဲ့ဟေဒီဟာသာမဲ့အားလုံး၅ပစ္စည်းနဲ့မတူဘူးလားအောင်လို့ယတ္ထလာပစ္စည်းလာကြည့်ရှင်းနဲ့ဟေဒီဟာသာမဲ့ပေါင်းပစ္စည်းရဲ့၁၄ကြည့်ခဲ့ပြီ။နောက်ဇာနာနဲ့တူတာလေးရှာကြည့်မယ်။ဇာနာနဲ့တူတာဒီတို့ဝိတ္တနဲ့တူတာကပညာမက်ကထဲမှာရှိတယ်။ဝိသရဏနဲ့တူတာမရှိဘူး။ပီတိနဲ့တူတာမရှိဘူး။ဝေဒနာနဲ့တူတာကဘုနာအိန္ဒြေနဲ့တူတယ်။ဧကကရနဲ့တူတာကအိမ်မက်နဲ့တူတယ်။အဲ့ဒါမလို့အားလုံးကြုံလိုက်တဲ့ကမှာဇာနာနဲ့တူတာအားလုံးသည်အိမ်မက်နှမျိုးရတယ်။အောင်လို့ယထရာပစ္စည်းလာကြည့်ရှင်းနဲ့အိမ်မက်ပစ္စည်းရဲ့ဆက်တဲ့လို့ကြက်ခဲ့ပြီ။နောက်မက်ကနဲ့တူတာတွေရှားပါမယ်။မက်ကနဲ့တူတာကပညာနဲ့တူတာကကျွန်တော်ပြောခဲ့ပြီ။ဟေဒီအိမ်ဟေဒီအိမ်ပညာနဲ့တူတာကဟေဒီအိမ်သုံးခုပဲရမှာလား။ဝိတ္တနဲ့တူတာကစာဝိရဒိနဲ့တူတာမရှိဘူးဝိရိယနဲ့တူတာဒီအဲဒီအိဝိရိယနဲ့တူတာဒီအိတတိနဲ့တူတာကအိတစ်ခုပဲတူတယ်ဧကကရနဲ့တူတာကအိဉ္စာဧကကရနဲ့တူတာအိဉ္စာဒိဋ္ဌိနဲ့တူတာမရှိဘူးအားလုံးခြုံလိုက်တဲ့အခါမှာမဲ့ခင်တရားကို၉ပါးနဲ့အထိုင်လျောက်တူနိုင်တာကဟေဒီအိဉ္စာဟေဒီအိဉ္စာအောင်လို့ရထရာပစ္စည်းလက်ကြီးရင်းနဲ့ဟေဒီအိန္ဒာပေါင်းပစ္စည်းရေ73လို့ဆိုခဲ့ပြီအဲ့တော့အဓိပတိနဲ့မေဃမှာ73အဓိပတိနဲ့မေဃမှာ73
ဆက်တော့ဟေတုနဲ့အာဟာရမှာဆက်နေအလုံးအိန္ဒြေကတော့အလုံး14ခုရတာဇန္နာတွေကတော့သူဇာနာ17ခုရတယ်ပြန်ပြီးတော့ခြုံလိုက်တဲ့အခါမှာပြန်ပြောမယ်ဟေတုနဲ့တူနိုင်တာဒီဒီအိမ်မဲ့ဟေတုနဲ့တူနေဒီအိမ်မဲ့ပေါင်းပစ္စည်းရဲ့ဆက်နေလို့ချက်ခဲ့ပြီမလားမှန်အဓိပတိနဲ့တူတာဒီဟေဟာအိမ်မဲ့73လို့ပြောခဲ့ပြီကမ္မနဲ့တူတာဟာပေါင်းပစ္စည်းရဲ့ဟာတစ်ခုပဲရှိတယ်အာဟာရနဲ့တူနိုင်တာဒီဒီကံအိမ်ဇိဝအိန္ဒြိယနဲ့တူတာဒီဟေဒီအာဇာမဲ့14ပစ္စည်းဇာနာပစ္စည်းနဲ့တူတာကအိမ်မဲ့7ပစ္စည်းပဲရှိတယ်။နောက်မေဃနဲ့တူတာဒီဟေဒီအိမ်သာဟေဒီအိမ်သာပေါင်း7ပစ္စည်း73ရှိခဲ့ပြီ။အဲ့ဒါလေးတွေကိုနှုတ်တက်အောင်တော့ပြန်ကြည့်လိုက်ပါဒါကဒီတော့အငယ်သုဒ္ဓတိညာကျက်တုံးကသဘာဂပစ္စည်းရဝင်လေးကိုပြန်ပြောခဲ့တယ်။တစ်ခေါက်ဒီတော့စာမျက်နှာနံပါတ်20မှာ29မှာစာမျက်နှာနံပါတ်29မှာဒီပိတ်ကားထဲမှာလည်းအောက်ဆုံးကဇာတ်လေးဒီစီအုပ်ပိုင်းအတွက်လက်ကြီးတတိဝင်မုံဆိုပြီးတော့ပြောထားတာဖြစ်တယ်နော်အဲ့တော့ပစ္စည်းတရားဟာဘာပစ္စည်းပဲလာလားပစ္စည်းအုပ်ပိုင်းဘက်မှာတန်ပြုတ်တဲ့ခန္ဓာစိတ်စောက်ပြိတ္တဏိကံမဇာယုတ်ထဲမှာပစ္စည်းအုပ်ပိုင်းတရားကတန်ပြုတ်တဲ့ခန္ဓာယူမယ်ဆိုရင်တို့အကြီးလေးပစ္စည်းနဲ့အလတ်ထဲကအညတန်6ပစ္စည်းဝင်နိုင်တယ်နော်အဲ့တော့တန်ပြုတ်တဲ့ခန္ဓာတတ်တော်ပစ္စည်းတရားဖြစ်အံတို့အဲ့မှာဆိုရိုးလေးပါတယ်ဆမေနနမ20ခုမှာဆိုရိုးလေးပါတယ်မဟုတ်လားတန်ပြုတ်တဲ့ခန္ဓာတတ်တော်ပစ္စည်းတရားဖြစ်အံကြီးလေးညတန်6ပစ္စည်းဆိုလားတန်ပြုတ်တဲ့ခန္ဓာတတ်တော်ကောင်းပြီဒါပစ္စည်းဥပ္ပံကစေတဇာယုတ်နဲ့ပရိဒဏိကံဇာယုတ်ယူမယ်ဆိုရင်စေတ္တာဥပရိသနိကမဇာယောအတ္တသောပစ္စည်းတရားပြန်ကြည်လေးဝိတ်ငါးပစ္စည်းနောက်ပစ္စည်းဥပ္ပံကတန်မျိုးတဲ့ခန္ဓာရောစေတ္တာဥပရိသနိကမဇာယောနံငောကျုပ်ကနှစ်ခုလုံးပေါင်းရင်တော့အကြည်လေးပစ္စည်းပဲရတယ်နော်တန်မျိုးတဲ့ခန္ဓာစေတ္တာဥပရိသနိကမဇာယောအတ္တသောပစ္စည်းတရားပြန်ကြည်လေတို့ပစ္စည်းနဲ့ပစ္စယုတ်ပံဆိုတာရှင်းလိုက်မယ်နော်အဲ့တော့ပစ္စည်းကိုမြုပ်ထားလိုက်ဘာပစ္စည်းရဲ့လို့သူမပြောသေးဘူးပစ္စယုတ်ပံမှာတန်ပြုတ်တဲ့ခန္ဓာတစ်ခုတည်းနေမယ်ဆိုရင်အကြီးလေးပစ္စည်းနဲ့အလတ်ထဲကညတန်နှစ်ပစ္စည်းဝင်တော့အလုံး6ပစ္စည်းမရဘူးလားပစ္စယုတ်ပံဘက်ကရုပ်ဝင်မယ်စိတ်တစောင်းနဲ့ပရိဒဏိကံစားယုတ်ထားမယ်ဆိုရင်အကြီးလေးပစ္စည်းနဲ့အလတ်ထဲကဝိပယုတ်သတ်တဲ့ပစ္စည်းပေါင်းတော့၅ပစ္စည်းဝင်မယ်။အဲ့တော့ပစ္စည်းဥပ္ပံကတန်ပြုတ်တဲ့ခန္ဓာရောစေတသောပိဋကနိကံသာယုတ်ကောနံရောယုတ်ကောနှစ်ခုလုံးပေါင်းလိုက်မယ်ဆိုရင်တော့အကြီးလေးပစ္စည်းပဲရမယ်ကျန်တာမရဘူး။အဲ့တော့အကြီးကတော့အလုံးရတယ်အလတ်မှာတတိပြုဝရာကပစ္စည်းဥပ္ပံကတန်ပြုတ်တဲ့ခန္ဓာဖြစ်ရင်ညတန်ရမယ်။ယုတ်ဖြစ်ရင်ဝိပယုတ်တတ်ရမယ်။နန်းနဲ့ရုပ်ရောနေရင်တော့အလတ်ပစ္စည်းဘာမှမရဘူးမလားဒီသဘောကိုနည်းနည်းမှတ်ခဲ့ပါအဲ့ဆိုရိုးလေးပါနည်းနည်းကြည့်အောင်နှုတ်တဲ့ဆိုထားမယ်ဘူးကောင်းပြီဒီပြီးတော့ဝရင်းကိုပြန်ပြီးတော့ဘူးပစ္စည်းတွေသာဇရပစ္စည်းတွေအားလုံးဆိုခဲ့တာကိုပြန်ခြုံလိုက်တဲ့အခါမှာသာငယ်ခုနှစ်ပစ္စည်းသာကြီး၄ပစ္စည်းသဟာလ၄ပစ္စည်းအလုံးသာဇရမျိုး15ပစ္စည်းရဲ့ပါဠိတော်ရဲ့သုဒ္ဓတိချာရဲ့ပြီးတော့ရနော်အရာကောက်တော့မယ်အရာကောက်တဲ့ကမှာဒီပြောစာမျက်နှာနံပါတ်20အား
ပထမဆုံးဆိုခဲ့တဲ့သဟငယ်ပါဠိတော်ကိုပြန်ကြည့်မယ်ယောပဋ္ဌံကောက်တဲ့အခါမှာပဋ္ဌံကသုရသင်္ချာတရားကိုသိမယ်ဆိုရင်သုရသင်္ချာရရင်ပါဠိထုတ်တတ်သွားပြီခုနကတပြေတော့ဒီနေ့ထီအောင်ထုတ်ခဲ့တာမှာသုရသင်္ချာပေါ်မှာမူတည်ပြီးတော့ပါဠိထုတ်တာကိုဆိုခဲ့တာမဟုတ်လားအဲ့တော့သောရတင်ညာရရင်ပါဠိထုတ်တတ်သွားပြီ။ပါဠိထုတ်တတ်ရင်အရာကောက်လဲကြာပြီးသားဖြစ်သွားတယ်။အဲ့တော့အရာကောက်ဘုံကောက်ဘုံကောင်းနေဆိုရိုးလေးနည်းနည်းသဘောပေါက်အောင်ဆိုရဖို့ပဲအရေးကြီးတော့နော်။အဲ့တော့ဆိုဘုံဆိုနေဒီမှာပြန်ပြီးတော့သင်ပြပါမယ်။သင်ပြတဲ့အခါမှာလည်းရောသာဇရအငယ်အာသာရအငယ်မှာအလုံးပစ္စည်းပစ္စည်းဥပ္ပံစုံနာကဒီလိုဟိုတင်းနဲ့အငယ်ခုနှစ်ပစ္စည်းတည်းကနတ်အဟာရကိုအရင်ယူလိုက်မယ်။ဘာကိုအရင်ယူလိုက်မလဲ။နတ်အဟာရပစ္စည်းတည်းကဖတ်တာစေရနာဝေညင်းဆိုတော့နာရတရားကိုသုံးမှမလား။ပစ္စည်းဥပ္ပံကတန်မြုပ်တဲ့ခန္ဓာစေရသာဥပ္ပိတနိကမစားရုံနော်။ကောင်းပြီနော်။အဲ့တော့ဒီဖတ်တာစေရနာဝေညင်းရခြင်းကြောင့်ဖတ်တာအတွက်ကအငယ်နဲ့တူတာမရှိဘူးစေရနာအတွက်ကဒီလိုကံမနဲ့သွားမတူဘူးလားဝိညာဉ်အတွက်ကအိန္ဒြေနဲ့သွားတူတော့သူကဟိုစိတ်အဓိပတိနဲ့အိန္ဒြေနဲ့သွားတူတဲ့ဝိညာဉ်အတွက်ကဒါမှမဟုတ်ဒီကံအိန်လို့သတော်ဘယ်ကသုံးပစ္စည်းပြောခဲ့တယ်မလားအဲ့တော့ဖတ်တာစေရနာဝိညာဉ်အတွက်ရတာမှာဖတ်တာအတွက်ကတော့ဘာမှမဆိုင်ဘူးစေရနာအတွက်ကကံမရမယ်ဝိညာဉ်အတွက်ကဒီအိမ်ရမယ်ဝိညာဉ်အတွက်ကအဲ့တော့ဒီကံအိမ်မှာဒီအပ်သူ့အတွက်ရတာလေဝိညာဉ်အတွက်ရတာကံကစေရနာအတွက်အိမ်ကဝိညာဉ်အတွက်ရတာနော်အိမ်ကဝိညာဉ်အတွက်ရတာနော်အဲ့တော့ဒီကံအိမ်ရတာဒီဘသူကြောင့်ရတာလဲဆိုတာဒါလေးကိုလည်းနည်းနည်းသတိပြုခဲ့ပါပြန်ပြောမယ်ဖသစေရနာဝိညာဉ်၃ပါးထဲမှာဒီကဘုသူအတွက်လဲဝိညာဉ်အတွက်စေတာတိပိရိယတာကံကစေတနာအတွက်အိမ်ကဝိညာဉ်အတွက်ခမီအဲ့သမဏနမ20ကသားငယ်ဇာကိုပြန်ကြည့်ပါသားငယ်ပါဠိတော်ဇာမှာဒီတော့ပါဠိတော်ကိုအရင်ကြည့်လိုက်ပါအရာကောက်တဲ့အခါမှာဒီလိုပါဠိတော်ဟောတဲ့အခါမှာပါဠိတော်မှာ20ဟောထားတယ်ဝိသိပါဠိတော်ရဲ့အနုဝါဒပါဠိတော်ရဲ့လို့20မရှိဘူးလားရှိပါရဲ့ဝိသိနဲ့အနုဝါဒအဲ့20မှာအရာကောက်တဲ့အခါမှာဝိသိပါဠိတော်ကိုကောက်မှာအရာကောက်ရင်ဝိသိပါဠိတော်ကမထင်ရှားတော့နိမိယမှာကအနုဝါဒကိုနိမိယမှာကောက်မှာကဝိသိနိမိယမှာကအနုဝါဒကောက်ပုံကောင်းนี่ကိုအနုဝါဒညွှန်ပြထားတယ်ဝိသိရကောက်ပုံကောက်ပုံကောင်းนี่ကိုဘာကညွှန်ပြထားလဲအနုဝါဒအနုဝါဒညွှန်ပြထားတယ်အဲ့တော့ရှင်များတို့ကြည့်လိုက်ကုသလောဒီနာအဟာရပါဠိတော်ကိုဟောမယ်ဆိုရင်ကုသလောဓမ္မောကုသလတဓမ္မတအဟာရပစ္စည်းနာပစ္စည်းယောအနုဝါဒဟောရင်ကုသလအာဟာရတံပြုတ်တက္ကနံခန္ဓာနံအာဟာရပစ္စေနပစ္စယောတစ်ခေါက်ပြန်ဆိုကြည့်မယ်နော်ကုသဓမ္မကုပြာဟုဆိုလိုက်ကုသလောဓမ္မောအာဟာရပစ္စေနကုသလအာဟာရအဲနောက်ကုကုပြာဟုသွားလိုက်ကုသလောဓမ္မောကုသလအာဟာရတံပြုတ်တက္ကနံခန္ဓာနံစိတ်တသမုဋ္ဌာနာနံစရူပာနံအာဟာရပစ္စေနပစ္စယောအကုသလဒီတိုင်းမှာမလားဒါလေးပါဠိတော်တွေအရှင်ပြားတို့ဆိုခဲ့ပြီနော်အဲ့တော့ပါဠိဆိုခဲ့တာကိုပါဠိတော်ကနေမိအောင်တတိယအောင်ပြန်ဆိုပြတာခုအရာကောက်တော့မယ်အရာကောက်တဲ့အခါမှာကုသလောကုသလတဆိုတဲ့ပါဠိတော်မှာ
ခေါ်တဲ့အခါမှာကုသလောဓမ္မောကုသရသဓမ္မတအာဟာရပစ္စေနာပစ္စယောခု၍ခေါ်တော်မူသောဝိရိပါဠိတော်၌လို့ဒီလိုအပြည့်စုံဆိုရမှာအပြည့်စုံဆိုရမှာကကုသလောဓမ္မောကုသရသဓမ္မတအာဟာရပစ္စေနာပစ္စယောခု၍ခေါ်တော်မူသောဝိရိပါဠိတော်၌ဆိုပြသံဥဒရမကုသလောဓမ္မောကုသလောဓမ္မောကုသလောဓမ္မောအာဟာရပစ္စေနာပစ္စယောဟူသောကုယေကုသလောဓမ္မောကုသလောဓမ္မောကုသလောဓမ္မောအာဟာရပစ္စေနာပစ္စယောဟူသောကုယေကာမီအဲ့ဒါကိုဒီလိုနောက်ရောက်တဲ့အခါမှာအဲ့ဒါကိုဒီလိုကြီးစိုးနေတဲ့အခါမှာပထမကမပြီးနိုင်တော့ဘူးပေါ့အပြည့်စုံဆိုမယ်ဆိုရင်အဲ့တော့ဆိုချုံတင်းတဲ့ဟာတွေကိုချုံလိုက်မယ်ကုသလောဓမ္မောကုသလတဓမ္မတကုယေဟောတော်မူသောဝိရိပါဠိတော်၌ကိုကုသလောကုသလောကုသလောဓမ္မောကုသလတဓမ္မတဆိုတဲ့စကားလေးကိုကုသလောကုသလတလို့ဒီလိုပဲချုံလိုက်တော့เนาะကုသလောဓမ္မောကုသလတဓမ္မတကိုဘယ်လိုချုံလိုက်မလဲကုသလောကုသလတလို့ချုံလိုက်မယ်ကိုယ်၍ဟောတော်မူသောဝိရိပါဠိတော်၌ကို၌၌ဆိုတဲ့စကားလုံးတစ်လုံးပဲယူလိုက်ပါဘူး။ကိုယ်၍ဟောတော်မူသောဝိရိပါဠိတော်၌ကို၌ဆိုတဲ့စကားလုံးတစ်လုံးယူလိုက်တဲ့အခါမှာကုသလောကုသလတ၌ဆိုတဲ့စကားလေးဖြစ်မသွားဘူးလား။စကားလေးကိုချုံလိုက်တော့နော်။အဲ့တော့ကောင်းပြီ။ကုသလောကုသလတ၌ကုသလောဓမ္မောဟူသောကတ္တဘောဤအရာကနော်။ဘယ်လိုဆိုမလဲ။ကုသလောကုသလတ၌ကုသလောဓမ္မောဟူသောကတ္တဘောဤအရာကကောင်းပြီအဲ့တော့ကုသလောဓမ္မောကိုရောက်တဲ့အခါမှာသူပါဠိအတိုင်းကြည့်မယ်ဆိုရင်ကုသိုလ်ကုသလောဓမ္မောဆိုရင်ကုသိုလ်တရားပဲရှိမယ်မလားမှန်ပါဘူးကုသိုလ်တရားဆိုတာဘာကုသိုလ်တရားလို့ပြောမလဲလို့မေးစရာမရှိဘူးလားရှိပါပါအဲ့တော့မေးစရာရှိခြင်းကြောင့်ဒီပြောလို့အနုဝါဒကိုလှမ်းကြည့်လိုက်တဲ့အခါမှာအနုဝါဒကကုသလအာဟာရလို့ခေါ်မထားဘူးလားကုသလအာဟာရလို့ခေါ်ရတယ်နော်အဲ့တော့ကုသလအာဟာရလို့ခေါ်ထားခြင်းကြောင့်ကုသိုလ်အာဟာရကိုကောက်ရမယ်မလားမှန်ပါဘူးကုသိုလ်ဆိုတော့ဘာတွေလဲလို့ဆိုရင်ပေါ်လိုက်ရင်ဘယ်လိုပေါ်မလဲကုသိုလ်စိတ်20ခုစေတသိက်38ခုမလားမှန်ပါဘူးကုသိုလ်စိတ်20ခုစေတသိက်38ခုဒါကိုကုသိုလ်လို့ပြောတာအဲ့ဒါကိုအာဟာရကဘာတွေလဲဖတ်တာစေရနာဝိညာဉ်ဖတ်တာစေရနာဝိညာဉ်ကစိတ်ဖြစ်တိုင်းဖြစ်တိုင်းမှာစိတ်တက္ခဏဖြစ်တိုင်းဖြစ်တိုင်းမှာ तू ကပါမနေဘူးလားပါပါပါဖတ်တာဆိုတာလဲစိတ်အားလုံးမှရှင်တာမလားပါပါပါစေရနာဆိုတာလဲစိတ်အားလုံးမှရှင်တာမလားပါပါပါဝိညာဉ်ကလည်းပဲစိတ်အားလုံးဖြစ်နေတော့စိတ်တက္ခဏတစ်ခုတစ်ခု၌ရှိသောဖတ်တာစေရနာဝိညာဉ်ဟုဆိုသောနာဟာရတေကိုသုံးပါလို့ဒီလိုဆိုပြီးတော့အရောက်အောင်မှာနော်ဒါနဲ့ဒီပြောနမူရာပြောနေတာဒီနေ့အရာကောက်ဖို့ပြောနေတာမဟုတ်သေးဘူးညွန်ယုံပဲညွန်တာနော်ကုသလောဓမ္မောအရာကောက်ရင်ဒီမှာအနုဝါဒကကုသလာဟေတုကုသလာအာဟာရကိုကြည့်ပြီးတော့ကုသိုလ်အာဟာရတွေကိုကောက်မယ်ကုသိုလ်ကောက်ရင်ကုသိုလ်ကိုပေါ်လိုက်ရှင်ကုသိုလ်စိတ်20ခုစေတသိက်38ခုအာဟာရကိုပေါ်မယ်ဆိုရင်စိတ်တစ်ခုရောစိတ်တခဏတစ်ခုတစ်ခု၌ရှိသောဖတ်တာစေရနာဝိညာဉ်ဆိုတာတော့နာဟာရတွေကို၃ပါလို့ဒီလိုဆိုရအောင်မယ်နော်။ဟောမီအဲ့တော့ကုသလအာဟာရကကုသလကုသလတာမှာလဲကုသိုလ်အာဟာရမရှိဘူးလား။ရှိပါဘူး။ကုသလဗျာကရတတာမှာလဲကုသိုလ်အာဟာရမရှိဘူးလား။ရှိပါဘူး။ကုသလကုသလဗျာကရတတာမှာလဲကုသိုလ်အာဟာရရှိမနေဘူးလား။ရှိပါဘူး။ကုသိုလ်အာဟာရကဘယ်နှမျိုးတောင်ဖြစ်လဲ။၃မျိုး။အဲ့တော့၃မျိုးတောင်ဖြစ်နေတဲ့အခါမှာအဲ့၃မျိုးကွဲအောင်ကုသလကုသလတာမှာပါတဲ့ကုသိုလ်အာဟာရကိုကောက်ရင်အောက်ကနှစ်ချက်နဲ့ क्वे ပြအောင်သူကဝိသေသနာမအရောင်းမယ်မှလားမှန်ပါဘူးဥပမာဟိုရင်ကယွာမှာမောင်စိန်ဆိုတဲ့လူက2ယောက်3ယောက်ရှိတယ်ပဲထားပါတော့ယွာတယောက်မှာမောင်စိန်ကဘယ်နှယောက်ရှိ3ယောက်ပါဓောမေယောက်ျားမောင်စိန်ရယ်ဓောပြွေးယောက်ျားမောင်စိန်ရယ်နော်ကလမယောက်ျားမောင်စိန်ရယ်လို့မောင်စိန်ဘယ်နှယောက်ရှိ3ယောက်ပါအဲ့3ယောက် क्वे အောင်တော်မဲယောက်ျားမောင်စိန်เนาะတော်ပြူယောက်ျားမောင်စိန်ဒီလိုသူနောက်တယောက်မိန်းမနဲ့တွဲခေါ်မှတနည်းနည်းပို့ပြီးတော့ထင်ရှားသွားမယ်မလားအဲ့တော့ဒီမှာကုသလောကုသလတ္တမှာ
ကုသိုလ်အာဟာရကောက်တယ်ဘယ်ကုသိုလ်အာဟာရလဲဆိုတော့ပစ္စယုတ်ပန်နှမ်းကြည့်လိုက်တဲ့အခါမှာဘသူဟာယေຊုပြုနေတာလဲအဲတန်ပြုတ်တဲ့ခန္ဓာအားယေຊုပြုခြင်းကြောင့်တန်ပြုတ်တဲ့ခန္ဓာအားတတ်တော်လို့ကုသလောကုသလတ္တမှာပါတဲ့ကုသိုလ်အာဟာရကိုကောက်ရင်တန်ပြုတ်တဲ့ခန္ဓာအားတတ်တော်လို့ဒီလိုဝိသေကမှတ်ပြရမယ်နော်ကုသလောဗျာကတ္တမှာပါတဲ့ကုသိုလ်အာဟာရကိုကောက်ရင်စိတ်တရားယောအတတ်တော်လို့ဝိသေသနာမှတ်ပြရမယ်အဲ့တော့ကုသလောကုသလဗျာကတ္တမှာပါတဲ့ကုသလောကုသိုလ်အာဟာရကိုကောက်ရင်တန်ပြုတ်တဲ့ခန္ဓာစိတ်တရားယောတတ်တော်လို့ဒီလိုဝိသေသနာမှတ်ပေးဖို့မလိုအပ်ဘူးလားဒါမှကျန်တဲ့ဝိသေသနာတွေနဲ့꿰မှာမလားအဲ့တော့ကုသိုလ်အာဟာရကိုကောက်ရင်ကုသိုလ်ကိုဖော်ရင်ကုသိုလ်စိတ်20ခုစေတသိက်38ခုအာဟာရကိုဖော်ရင်စေတေကနာတခုတခု၌ရှိသောဘဒ္ဒစေတနာဝိညာဉ်စွာသောနာရတရေကိုသုံးမှသူကဘသူ့အားကျေစုပြုတယ်လို့ဝိသေသနာမှရင်တန်ပြုတ်တဲ့ခန္ဓာအတ္တတော်လို့တစ်ချက်ဆိုရမယ်မလားနောက်ဒုတိယတစ်ချက်ကြတော့စေတဇာယဝတ္တတော်ကုသိုလ်အာဟာရတွေကိုခေါ်ရအောင်မလားမှန်ပါဘူးစိတ်တစားယုတ်ဆိုတဲ့ကအရဘဘုံမှာဆိုင်တော့မလားမဆိုင်ပါဘူးမဆိုင်တော့သူကဘုံတက်ပေးဖို့မလိုအောင်လားမလိုပါဘူးဘုံတက်ပေးဖို့လိုအပ်တော့ပစ္စောကာရဘုံ၌ဖြစ်သောအခါလို့ယုတ်ပါလို့ရှိရင်ဘုံတက်ပေးရတယ်ဟုတ်လားမှန်ပါဘူးစိတ်တစားယုတ်အတတ်တော့ပစ္စောကာရဘုံ၌ဖြစ်သောအခါကုသိုလ်အာဟာရတွေကိုခေါ်ရင်ကုသိုလ်စိတ်20ခုစေတသိက်38ခုစေတေကနာတခုတခု၌ရှိသောဘာသာစေတနာဝိညာဉ်ဥသောတော့နာဟာရတေကိုသုံးပါကုသလောဇာကတ္တမှာတဲ့ကုသလောဓမ္မအရာကောက်ကုသိုလ်အာဟာရကောက်ရင်တို့တံပြိုးတဲ့ခန္ဓာစေတ္တဥပဋိသန္ဓေကမ္မဇာယောတတ်တော်ဒီမှာလည်းရုပ်ပါနေဘူးလားမှန်ပါပါပြဇောကာရဘုံ၌ဖြစ်သောကာကုသိုလ်စိတ်20ခုစေတ္တစိတ်38ခုစေတ္တကနာတခုတခု၌ရှိသောဖသစေတနာဝိညာဉ်ဥသောနာဟာရတေကိုသုံးပါစသည်ဖြင့်ဒီလိုခွဲကောက်မှဒီကုသလောဓမ္မတွေ꿰တော်မှာမလားမှန်ပါအဲ့လိုဒီသူပါဠိကိုနီးမိပြီးတော့ခွဲကောက်ရတယ်ဆိုတဲ့သဘောပါပဲဒါနတ်ဖင်္ဂါမှာကောက်ဖို့ဒီလိုဒီနေ့ဟိုနတ်ဖင်္ဂါကောက်မဲ့ဥစ္စာတွေကိုအခြေပြုပြောနေတာရှင်များတို့ဒီနေ့ပြန်ပြီးတော့ခြုံကြရင်ဒီနေ့ဆိုခဲ့တာကဒါဟာလ၄ပစ္စည်းရဲ့သုဒ္ဓတင်ညာနဲ့ပါဠိတော်ကိုဆိုခဲ့တာနော်အဲ့ဒီဒါဟာလ၄ပစ္စည်းရဲ့သုဒ္ဓတင်ညာနဲ့ပါဠိတော်တွေကိုကြည့်အောင်ဆိုလိုက်ပါနော်ဆိုတဲ့အခါမှာလည်းပဲအချင်းချင်းပေါ့ဝိရိယလေးကြတော့ကုသလောကုသရတာတို့ကုသလောဗျာကရတာတို့တော့ဆိုရင်မပြီးဘူးလားအဲ့တော့အနုဘာရကိုတော့နည်းနည်းမှတ်မိအောင်ဆိုဟေတုပစ္စေနာပစ္စယောတို့ကတိုင်းပတ်တွေကြတော့ချုံနိုင်တယ်တော့ချုံပြီးတော့ဆိုပါအဲ့တော့အဓိကဒီနေ့မှတ်ဖို့ရနောက်ဟိုတနေ့ခုနကတော့နောက်ဆုံးပြောခဲ့တဲ့လက်ကြီးတတိဝင်ပုံ၃ချက်ရေစယောမန်ကတန်ပြုတ်တဲ့ခန္ဓာနေမယ်ဆိုရင်ကြီးလင်းညတန်၆ပစ္စည်းရေစယုတ်ပံကယုတ်နေမယ်ဆိုရင်ဒီလေဝိတ်ငါးပစ္စည်းရေစယုတ်ပံကတန်ပြုတ်တဲ့ခန္ဓာကောနံကောယုတ်ကောရောနေမယ်ဆိုရင်ဒီလေဆိုတဲ့အဲ့သုံးချက်လည်းသတိပြုခဲ့ပါအဲ့ဒါဆိုရင်အရှင်များတို့အရာကောက်တွေလည်းပဲနည်းနည်းအထိုက်လျောက်လောလကူဖြစ်သွားမယ်ဒီနေ့ကအရာကောက်ကောက်ဖို့မဟုတ်သေးဘူးအရာကောက်ကောက်တဲ့အခါမှာအခြေခံရတော့အောင်နင်းညွန်ပေးတာဖြစ်တယ်အဲ့တော့ဒီနေ့ရအောင်ကြည့်ရမှာကသဟလလေးပစ္စည်းရဲ့သုဒ္ဓတင်ညာနဲ့ပါဠိကိုပြင်ရအောင်လုပ်ပြီးတော့သောသမင်းရဆိုခဲ့တဲ့ဘာငယ်ခုနှစ်ပစ္စည်းသုရတိချာကိုလည်းပြန်ပြီးတော့ခြေလိုက်ပါအောင်နော်နောက်ဖက်ကကျတော့ငယ်ခုနှစ်ပစ္စည်းရဲ့အရာတွေကိုကောက်တော့မှာမလို့ကဲဒီနေ့တော့လောက်ပြထားပါအောင်ဘုရားဗာနာစေတနာတေတုဘုရားဗာနာစေတနာတေတုဘုရား